သူတော်ကောင်းအပေါင်းတို့ကရေးပြီးတော့ညီညာဖြဖြနမောတတမဟာပနာမဘုရားရှိခိုးကြီးသုံးကြိမ်ရွတ်ဆိုပူဇော်၍အခမ်းအနာဖွင့်လှစ်ပေးပါရန်တိုက်တွန်းအပ်ပါတယ်နမောတတဘဂဝါတောအရဟတောဓမ္မောအလုံးသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကညီညာဖြတ်ဖြတ်ဩကာသကတော်ရိုးဖြင့်ပူဇော်ကြတော့ကြပါသို့သူတော်ကောင်းတို့ရန်တရားသံဃာယေနမြတ်သောမာရုကိုအယုသည်အလေးမြတ်လက်ဆုံးမှုရဲ့ရှိခိုးပူဇော်ဖူးမြော်မှန်လျှော့မိနေနေလျှော့ကရောဇာသောပုဇဝန္တပနာမကုတုခံစေနာပေါင်းတို့ကြောင့်သောင်းထိန်သီလဒါနသာဂီပါရမီကုတုမညိုညင်းပဲယခုဘဝမှာပင်မိမိဒုက္ခသူရပါဒုက္ခနေင်းစီကြောင့်အကျင့်ကောင်းဖြစ်သောမေခင်ရှိပါအလေလမီစီမောပရိပရာတရားတော်မြတ်ကိုလွယ်ကူစွာထီရောက်စွာပြင်းမြန်စွာကျင့်ကြံကြုတ်ခုအားထုတ်နိုင်ကြသူများဖြစ်ကြပါစေ ဆိုကြအဟံဗန္တိတ
Dutiyambi Bhautantaranam Kisami, Dutiyambi Dhammantaranam Kisami, Dutiyambi Thangantaranam Kisami. Tatiyambi Bhautantaranam Kisami, Tatiyambi Dhammantaranam Kisami, Tatiyambi Thangantaranam Kisami. Titaranakamanam Paripounam. Anati pata huiramani te kabranda mati yami. Ate nata na huiramani te kabranda mati yami. Kame tu me sasara huiramani te kabranda mati yami. Mutta vata viramani te kabranda mati yami. Tura miraya misapamata thana viramani te kabranda mati yami. Apamati na tambati thana. ဒီနေ့ကောဇာတက္ကေ1363ခုနှစ်ကစုံလဆန်း73ရက်တာနာတော့တက္ကေ2562ခုမေလ16ရက်ဇာတာပြည့်နေ့ရန်ကုန်မြို့တက္ကသူများဓမ္မယုံမှာ Suinui at the Kulantamaka Ati Mapu Buddha Ne United Nations recognize Vaisak Day. Poman Suin Tinego Y Kasola Tinego Nyam Ye Tumwe Sovido Naleta. Every night, ma, my mother knew a two pew video, young ye to have it on long ago. Young ye don't long as so they reach you again. Eddie, a legend, Pimba, legend. Say it, Pimba, ma, say it, Pimba, ma. Pulo yat, the legend. Ritual called up for English ritual. No? R-I-T-U-A-L, ritual. The ritual ka su teyao chen ni ne phi phi su bao ni ne phi phi ta lou lai ta be sei the ma belo phit de so lo du a de chou lu twe twe lu a ye ma paw a thu thi phin buddha ma bo khen Buddha Mobakin, pre-Buddhist India, ma. Tonga kede, Pyamana Vara, Brahmanism, sir. King Gamjetama Yedwa Chola, at a ritual to Kube, say Tema below Shida, sir, a Yemubao. Say Ka Lichi and a Yate.
apjian mah ko lain luar ayari pak. Ada ritual lu kore. Ritual. Ada lo ritual ni pemung lu ah. Pasi ni so, nyang ye tung buai si. Bauda dia, bauda bata ni ni aro. Dukuh lu deh so, sete malay pa meso kaya kan, uzi kan, menoga. Manoka, our thoughts, vasika, our speech, kayaka, our action. All the three, they have to tie in together. They have to reflect each other. Adi tongku slow. Most of expression korabo. Di tongku. Adwe ye, apyo ye, alo ye, di tongku. Tua, deku ni deku. Sasamushi niyama lupyo. Dagaro Buddha Bada te aji di soma po. Ama Buddha Bada ebjen maso indo ritual sure haka. It's everything. Ritual is everything. Ye dwa chulai de. Di gingam ya teo ye dwa chulai de so yin. Koye se te ma. Tila shishi mi shishi, sete ma tamari shishi mi shishi, sete ma Dokha ne pata bhiro, ko nale mu Sore adibhinya shishi mi shishi, era yemi jiu Pecho padari, pada, kukwe mu padari Tema, tura elu yusaja Eto ritual, pongdo elu ritual miyoku Adopt lo deh, bok. Kau alih alih ada yutar. Tanya, pung pujian ada. Nyawie tu mohon pada dah apa? Nyawie tu ne sura tua ritual tu kubu pujari. Tapi pemohon ritual tu ku teh. Ritual tu ku apjenga nyawie tu mohon tu ku teh dengan lo dah mahupau. Nyaman, bauda bauda lumiuria. Kesung lapi. Nede ma, tercucuin nyawu ye malum, di apa ma nyawu ye matumu, nyawu ye malamu, thame ye dari ma tuan ni biro. Nyasoh paya, doka ku ti de ni, doka ku jolong ang, lode ni, eri ni de kurang kuja, cincang biro, tiatai ni bo, cincang biro. Nalung dah rema, bauta nyong ye tuh ne. Elo bogo le sih. Dah jaro apjengga ritual mahodo. Apjengga ritual mahodo. Aku UN ga tima piu de, bauta ne cang piu cina, nyama piu ne sa piu piu ne, nyama piu ne ne pung lu a di kesona piu ne di ne go. Nyang ye tung buai ni lukor. Palu nyang ye tung nong sur edi nyang ye, edi nyang benji awma. Terada menda, tisa liba, betul ye kunyi ma mapa bene. Tua tu tila bido. Payah silu. Tajam, paudam nyasa payah rama, payah bido pusore. Jesus tenet di nyang bengko kuah lepe Jesus tenet ni le, tapi tu nyang ye laung de, nyasa piahku tiri yare ni le nyang ye laung de, puzore ni le nyang ye laung de, nyasa piah hojare tiaru ribu tiri yare ni le nalung tu ni le, tapi tu nyang ye laung de. Macam tiri lingan nengen macaro. Di kesan lagi nego, teruk a wisak lukor. Wisak sura ka widaka sura, tegra seluar ni lara. Widaka sura ka, pali luar widaka bo. Kesan lagi nego, kesan lau widaka lukor. Kesan a widaka. Sanskrit dana cara wisaka bo. Pali dana cara widaka. Ay wedaka ku drilling ama dora wisak sebiro kor, wisak. Entah kesunat ini ku wisak full moon day lukor, wisak full moon day.
กระทรวงลาภิเนี่ยอ่ะเป็นวิสาขภูมิดิท้ายมาจะเราวิสาขะวิตาขะวันวิสาขะวันวิสาขะนะตัววิตาขะนี้แหละวิสาขะบูชาสรวิตาขะบูชากระทรวงลาภิเนี่ยมาเนี่ยวิตาขะบูชารูปเจ้าเองเจ้าสาวพญาโกบูโซดา เออพอมุ่งดูอะไรบูดานี่ลูกคนกระสุนยาวยี่ตัวเว้ยลูกเดนนี่ก็บูดานี่ลูกคนอะไรบูดานี่สาวพยาเตรียมไปดูพยาพิจารณีบ่ so far no controversy ที่อะไรตัวบ้ามาอันนี้ว่าเสียไม่ใช่ United Nations in a German Soyen to a Degabalon of Yore. Tira Wada Lepure, Mahana Lepure. A conumpar, a conumpar. At all. Tira Wada Tema, Pomunuaro, Pomunu Tira Wada Temaro. Casola Vine Soyen, Yasapia, Mui Parale, a neve, Mui Parale. ลงบินีมามวยพวาเลยพยายามเชิดเอาเลยไปไอ้นี่มาไปเชิดเด้อเด้อต้องสั่งงานนี่จ่ายเลยค่ะจ้ะไอ้นี่มาไปพยายามเชิดเด้อบริเวณบันซันเราเลยไปนับถัดลิสต์งานนี่จ่ายเลยค่ะแต่ตัวชีเซปีเด้อใช่ไหมไอ้นี่มาไปบริเวณบันซันเนี่ยเทระวาราอยู่ซาดะกะไอ้กระทรวงลาภีนี่มามวยพวาเราโย พยายามเสียดายอยู่นับไปเรื่อยๆบางสารเลยแต่นี่เท่าลูกเทระวาราอยู่สารมหายนะจ้าเราเอลูมิวสารที่รู้ไปเช่นนี้ผมมาด้วยจะมาส่งจ้าเราจ้าเราได้ขนาดเราเยอะเลยไปกวยกันที่กระทรวงลาภีนี่มาดูว่าพยายามเสียดนิดเดนิดเท่าไปอยู่สาร ความเย็นในนี้ก็เฟบรุยล่าเล่ามาปีเกเรลีล่าเล่ากันความเย็นในปีนี้บางสันน่ะนอตละเพล่ามันของผมมันมีอยู่สุรุรากะเทระวาเรมาเนาะกะบูดานิดูดูโลเมโซเย่เมียสอพยาพยาเจดเนตเดเนตเป็นตัวบูดูนัยน์ดาเรามาตะคาระคา แต่ปากกว่าเรนแต่ปากกว่าเรอะไรอย่างนี้สิทรีลิงานเนี่ยมาเลยเป็นตัวแยกกว่าเราอะไรอย่างนี้ด้วยสิท้ายเนี่ยมาเลยเป็นตัวแยกกว่าเราอะไรอย่างนี้ถ้าเราเปลี่ยนสิ่งอะไรตั้งมาดาวมีสอบพยากรณ์เรนตั้งมาดาวมหัศจรรย์สิ่งอะไรตั้งมาดาทรีลิงท้ายเนี่ยดีเนี่ยตัวนี้กูนายเวกกว่าเราสุดหรอแต่ล่าสุดเองเป็นนายกว่าเราอยู่สังงานนายกว่าเราในล่าสุดเอง ยี่ต้องเสียไม่นายต้องเสียกว่าตัวเองนายต้องเสียส่วนที่แยกกว่าตัวเองบ่ที่แยกออกมากว่าตัวเองบ่กูรู้ยันเนี่ยมีมาเนี่ยจ้ารอนายกว่าชาติไอ้เทปูร้องกว่าชาติถ้าเรียนรู้ทุกอย่างได้ปะเนาะเออ ปาเป็บเจดีเบดินดีเย็ดดีลาเรกุตัมมาดากาตัวพิญญาตบโอเนตัมมาเตปูดาปาตาเยฮันโอเรตัมมาดามโฮบุปูนาเรียตัมมาเตเอริดายสั่งเลยจ้าทรีลิงานัยมาส่วนปูนาเรอโลตัมมาดาโออสุยาไลโลเรขจารอตังอารอเรียที่ได้ส่วนนอมโฮเดอูเรตูอุโบพิวเดนเนรูบารูเอร์ดิลเวกุมิสุบิโร สังฆาก็เจ๊งทีดันเลยทรีลิงานั่งเองแต่ทรีลิงานั่งมาเนี่ยบูเรตังอาริสุยโนทรีทามิเลมตาริทาร์โรตาริสกามยาราโรทุกะโอ้แคลนดานิปเตเปิลสกามยาราอุบะอ่าโอ้คริสเตียนกายเนี่ยมาแคทอลิกเนี่ยโปรเตสแตนต์โอกะแค่มันเชียร์เพียงจีเซส เยซูคริสต์โอ้ก็ดิสเซมาลันสังฆาเนี่ยมามวยพวาเรออร์โธดอกซ์คริสเตียนชาโร
ကျန်ညွေလခုနှစ်နှစ်မှာမွေးဖွားရဆိုပြီးတော့ယူဆကြတယ်။ဟိုနပတ်လာတော့ခွာနပတ်နီးပါးလောက်ခွာတော့ဘယ်လိုပဲဖြစ်ဒါတရားတော့ပြည့်ကြိမ်ပညာနဲ့ပတ်သက်ပြီးတော့တွေ့ကြချက်ကြညင်းခုံကြတဲ့ဟာတွေပါ။ဒါပေမဲ့ကုလသမဂ္ဂကိုနော်ကုလသမဂ္ဂကဒီဗုဒ္ဓနဲ့ကိုအတိမပြုဖို့အတွက်တင်ပြတဲ့နေရာမှာ ပရမသုံးတင်ပြတဲ့နိုင်ငံကသရီးလင်္ကာနိုင်ငံသရီးလင်္ကာနိုင်ငံ1996ခုနှစ်တုန်းကပြီးခဲ့တဲ့နှစ်20တုန်းကတင်ပြအဲ့ဒီအချိန်မှာသရီးလင်္ကာနိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးကကက်သလစ်ဘာသာဝင်တမယ်လူမျိုးလည်းဟုတ်တယ်ဟိုဗုဒ္ဓဘာသာအများစုစင်ကာလိပ်လူမျိုးတော့မဟုတ်ဘူး တော်တမယ်လူမျိုးထမနောက်ပြီးတော့ကက်သလစ်လူမျိုးဒီအောက်ဆိုတက်ကတော့နေပြီးတော့ဥပဒေပွဲရလာတဲ့လက်ရှမန်ကဒီကမာဆိုတဲ့နိုင်ငံခြားရေးဝန်ကြီးသူကနေပြီးတော့သူအစိုးရရဲ့ဆုံးဖြတ်ချက်ကိုကုလသမဂ္ဂအထွေထွေညှိနှိုင်းကန်ဂျန်နရယ် အဆမ်ဘလီ ကိုတင်ပြတယ်တင်ပြတော့အဲ့ဒီနေ့ဂျန်နရယ် အဆမ်ဘလီ လုတ်တဲ့အခါမှာဆောင်းတွင်းဆိုပါတော့ဟိုမှာတော့ဒီနယူးယောက်မှာတော့ဆောင်းတွင်းလုတ်တဲ့အခါမှာသူတင်ပြသူတင်ပြတဲ့ဟာသူရဲ့အဆိုပြုချက်ကိုတခြားနိုင်ငံတွေဝိုင်းပြီးတော့ထောက်ခံအောင်သူလိုက်ပြီးတော့စည်းရုံးတာ34နိုင်ငံပူးတွဲအဆိုတင်သွင်းသူဖြစ် ပါဝင်ကြတယ်အဲ့ဒီထဲမှာဗုဒ္ဓဘာသာနိုင်ငံတွေအကုန်ပါတယ်ခရစ်ယာန်နိုင်ငံတွေပါတယ်အစ္စလာမ်နိုင်ငံတွေလည်းပါတယ်34နိုင်ငံဘယ်လိုတင်ပြတော့ဆိုဗုဒ္ဓနေ့ကဆုံနာဖြစ်နေ့သူတို့အင်္ဂလိပ်လိုပြောတာတော့ full moon day of may ပေါ့ the full moon day of the month of may မေလရဲ့လပြည့်နေ့မှာ လာပြည့်နေ့ကိုတက္ကပါလုံးမှာရှိတဲ့ဗုဒ္ဓဘာသာတွေဗုဒ္ဓဘာသာဝင်အားလုံးဟောလီဒေးခံစားခွင့်ပေါ့အလုံးမလုံးပဲနဲ့အဲ့ဒီနေ့မှာကိုယ့်ရဲ့ဖျားတရားလုပ်ဖို့အတွက်အချိန်ရယူပိုင်ခွင့်ရှိတယ်ဆိုတဲ့အတိမပြု UN ကအတိမပြုတယ် United Nation Assembly General Assembly အတိမပြုတယ် အဲ့ဒါတစ်ချက်နောက်တစ်ချက်ကတော့တက္ကီ2000ကနေစပြီးတော့တက္ကီ2000အတိမပြည့်တဲ့ချိန်ကစပြီးတော့6လအကြာမှာဖြစ်ပေါ်လာမဲ့ပထမဆုံးဗုဒ္ဓနေအဲ့ဗုဒ္ဓနေကစပြီးတော့ All UN offices and UNESCO တဲ့သူတို့ပြောတဲ့အချင်းညာစာကတက္ကပါလုံးမှာရှိတဲ့ကုလသမဂ္ဂယုံတွေအဲ့ယုံတွေမှာ ပြည်သူတွေပါပါမပါပါဗုဒ္ဓဘာသာတွေပါပါမပါပါအဲ့ဒီနေ့ကိုအတိအထိတ်မှအနေနဲ့ဟိုအခမ်းအနားကျင်းပါဗုဒ္ဓနေ့ကိုအထိတ်မှပြုတဲ့အနေနဲ့ဗုဒ္ဓနေ့အထိတ်မှအနေနဲ့အခမ်းအနားကျင်းပါမယ်တဲ့အဲကြောင့်တက္ကီ2000ဆပြီးတော့ဟိုနယူးယောက်မှာရှိတဲ့နယူးယောက်မှာရှိတဲ့ United Nation Building ကုလသမဂ္ဂဆောက်ဦးကြီးမှာနစ်စင်နစ်စင်ဗုဒ္ဓနေ့ကျင်းပါခဲ့တယ်ပထမတစ်နှစ်ဒုတိယတစ်နှစ်အဲ့မှာကျင်းပါကြတာမြန်မာနိုင်ငံဆရာတော်ကြီးတွေကိုလည်းပဲပင့်သွားကြတယ်ထိုင်းနိုင်ငံသရီးလင်္ကာနိုင်ငံအဲ့လိုပေါ့ဗုဒ္ဓဘာသာနိုင်ငံထေရဝါဒမဟာနာပင့်သွားကြတယ်ဒါပေမဲ့အမေရိကန်နိုင်ငံဒီနယူးယောက် မြို့မှာရှိတဲ့ကုလသမဂ္ဂဆောက်ဌာနချုပ်ထိသွားမယ်ဆိုတော့စေတီအကုန်ချများတယ်ဗုဒ္ဓဘာသာအများစုမသွားနိုင်ဘူးအဲ့ဒါကြောင့် impact တိတ်မရှိဘူး impact တိတ်မရှိဘူးဗုဒ္ဓဘာသာဝင်းနေအကျိုးခံစားခွင့်ရော နောက်ဗုဒ္ဓနေ့ကိုလူအများပို့ပြီးတော့သိအောင်လုပ်တဲ့နေရာမှာရောနော်အကျိုးတည့်ရမှုတိတ်မရှိဘူး
တမရှိတဲ့ခါကျတော့ဒါသနာအုပ်ဆောင်ဆရာတော်ကြီးတွေမြန်မာနိုင်ငံဆိုရင်ကျေးဇူးတော်ရှင်တိရကူဆရာတော်ဘုရားကြီးအဖာဝင်ဆွေးနွေးကြတယ်ဘယ်လိုလုပ်ရင်ကောင်းမှာတော့အကောင်းဆုံးကတော့ UN ဗုဒ္ဓနေ့ကိုအာရှဒေသမှာကျင်းပတာကောင်းတယ်အာရှဒေသမှာဗုဒ္ဓဘာသာကအများစုဖြစ်လို့အဲ့ဒီလိုဆုံးဖြတ်တယ်အဲ့လိုဆုံးဖြတ်ပြီးတော့ပြင်ဆင်ကြတာ2004ခုနှစ်မှာ2004ခုနှစ်မှာပထမဆုံးအချိန်ဘန်ကောက်မှာစပြီးတော့လုပ်တယ်ဒီနေ့ဆိုရင်16နှစ်ရှိဒီ2019ခုနှစ်ကျတော့BNN နိုင်ငံမှာ BNN နိုင်ငံဟန်နမ်ဆိုတဲ့မြို့မှာပြုတ်လုတ်တာမနေ့ကပဲပြီးစီးသွားတယ်ဒါသူတို့ထုတ်တဲ့စာထုတ် Book of Messages United Nations Day of Vesak 2019ဒီတိုင်းမှာဂုလသမဂ္ဂအထွေထွေတွင်းမှုချုပ်ရဲ့အမ်တဝန်လွာကိုဖုံးဖတ်ပြခြင်းဒါ Facebook တို့Twitter တို့ internet ထဲမှာတို့ပါပြီးသားပါသူကိုယ်တိုင်ဖတ်တာသူတိုင်ဖတ်တယ်เนาะပါပြီးသားပါဒီညမှာတော့တူတူလေးပါဒါလေးကိုဘုံဘောဖတ်ပြခြင်းဟိုဟာ UN ရဲ့တစိတ်လေးပါပါတယ်အထက်မှာ Congratulatory message for UN Vesak Day 2019 I extend best wishesTo all celebrating Vesak, a sacred occasion to millions around the world. On this date, marking the birth, enlightenment, and passing of the Buddha, all of us, Buddhists and non-Buddhists alike, can reflect on his life and draw inspiration from his teachings. In a time of growing intolerance,And inequality, the Buddha's message of non-violence and service to others is more relevant than ever. On the day of Vesak, let us renew our commitment to building a world of peace and dignity for all. The United Nations Secretary General, His Excellency Antonio Guterres,မြန်မာလိုကြတော့တက္ကပါလုံးမှာဗုဒ္ဓနေ့မွန်မြတ်တဲ့ဗုဒ္ဓနေ့ကိုကျင်းပကြတဲ့တန်ပေါင်းများစွာသောပြည်သူများကိုပြည်သူများစီကိုစုမုံကောင်းပေးဖို့ပါတယ်ဗုဒ္ဓရဲ့မွေးဖွားမှုဖျားဖြစ်တဲ့ဖျားဖြစ်ခြင်းနာဗရဘရိနိဗ္ဗာန်ဤသုံးရက်ကိုအတိမပြုတဲ့နေ့မှာဗုဒ္ဓဘာသာရောဗုဒ္ဓဘာသာမဟုတ်တဲ့လူတွေရောဗုဒ္ဓရဲ့ဘဝဖြစ်စဉ်တော်နဲ့ဘဝအဗုဒ္ဓရဲ့အဆုံးအမတွေကိုပြန်လဲစဉ်းစားပြီးတော့ inspiration အားကြစရာအားကြစရာစိတ်ဓာတ်တွေယူရမယ်တဲ့နော် In a time of growing intolerance and inequality အခုခေတ်မှာတဦးနဲ့တဦးလူမျိုးတစ်မျိုးနဲ့တစ်မျိုးဘာကိုးကွယ်မှုဘာသာတစ်ခုနဲ့တစ်ခုဘာဒီတစ်ခုနဲ့တစ်ခု intolerance တိခံမှုတိမခံနိုင်မှုတိမခံနိုင်မှုရော inequality မတူညီမျှမှုရောအယံကိုပို့ပြီးတော့ပုဆိုးလံပွားများလာတဲ့အချိန်မှာတဲ့ဗုဒ္ဓရဲ့အဆုံးအမဖြစ်တဲ့အကြမ်းမဖက်မှုအများအကျိုးဆောင်မှုဆိုတဲ့တရားတွေဟာရခင်ကတည်းကပို့ပြီးတော့စီလျော်မှုရှိပါတယ်တဲ့ဒါကြောင့်ဒီဗုဒ္ဓနေ့မှာငြိမ်းချမ်းတဲ့ကဘာနဲ့နော်เจตีရှိတဲ့
luda chenye chete shire kabaji tisau po utwe chenoro alon ye a day tango salabido shinda on juza japa so sobido kula dameka a dreamu choka tinne tu ye what hema pavari tu ye tu no hema pari tiniama pomoye a dwejo ni pyobya chanaka poma na town and leku ne maro ti celebration ema ma pavao na town and ngakuran ni sa bido the two nit executive committee ye let out dreamu ni ne lo lo kaya the two nit ma a dream moon in it, a dream which own in it, Lolo care. The Natown Shikuni, BNMA, Burma Jen Chima Ruando, Dudia Utan in a locate, a cool Lolo Se Chima, executive member, the barn in it, a Lolo Nido, Shiba feeding. At all, Gula the Mega, a dema pude, Botani, Lo Chiamsen, Pajo Shido. Number one, Garo Tera Water and Mahanaka. T. Kasong Lapi Negu. A cone loan lekham bido. Ninumu a tinder at Kutia Pari. A ye know up. Bien and Nanga Mabono. Nene say, Hope at once. Botane so into a GJM Hobo. Tida Luma Betida. Bodha Bada Temarama. A Kujaro, two Nangama Kula the Mega and Dima Jude, Bodha Ni Chimbara, don't Jane Shibabi. Thrilling are the Jane Jimbaba. Tai Nanganga, Sene Jane Jimbaba. Sene Jane Jimbar. Takaraka Jimba in Paisan and Yai Gomar. Tola Tanji Biroko. A Jojis were a Bayaro also. Tagabaloma, she did Boda Badari. Boda Bada, Amyazu, she did Nanga, Boda Badari, or Boda Anezu, she did Nanga, Boda Badari, or La Twizo Mido. A ye did Jethan at Kuku, Swinwijar. Ye did Jethan at Kuku, a Juicha Bido Swinwijar. Tinisso ye, Pianan, ma. Tiana Shidning and Boda Bada, Tiana Shidning. Nisin, Nisin, Israel Nanganga, Israel Boda Bada, Israel Apsu Boda Bada, Lajari. Oh, Brazil, Argentina, Chile, Mexico, Latin America, Boda Bada, Lajari. Of course, in Africa, Boda Bada, Lajari. Hello. Number two, a change in three pido, a kuni lure so ye, the ugo to a chema, a sedue ya to abido, a kuni pin and elbow, a kuni lure popual, a kuni town nine. Edilo Pongam Yun, a chimba la chare. Current time, you chair, a councilly, the kunuku, pop jam. Eddie Jamu Jokema, Popondo Tilo Nisin Nisin, Labido Twiso Nedo Jamolo, Yashide, a Joe Chesu, Naku Donku Job Jatin. Edda Roparo, so Natown a Kunoku Asha de Dama Twicho Bido, Tone Yama Pomondoa Balo Night, also. Kapaboma Shide, Boda Bada, Dagduri, a thin loading. Puet Nanket. International Association of Buddhist Universities. The Gula the Mega Adima Pude, Boda Nego, a Jampu Bido, Puesi Nanket. Nangan Bao, Nasenet Nanganga, Dagduri, a poem in a poem body. Pomoa can count. Eddie Chen Sai, the Kuti, send a nip hello. Executive Secretary, the Dreamu Chok Ninet, Taiwan Town Song Nibai.
အဲ့ဒီအဲ့ဒီချိန်မှာဘုန်းတော်ကအချင်းချင်းဟိုထဲအဲ့အဲ့ဒီမတိုင်ခင်ဆိုရင်ထေရဝါဒလည်းမာနကြောင့်သိမသိဘူးထေရဝါဒချင်းချင်းလည်းသိမသိဘူးတနိုင်ငံအတွင်းမှာရှိတဲ့ထေရဝါဒချင်းချင်းတောင်မှဟိုကန့်သက်ချက်တွေများစွာနဲ့ barrier တွေများစွာနဲ့မတွေ့ဖြစ်ကြဘူးလက်တွဲပြီးတော့အလုံးမလို့ဖြစ်ကြအောင်သူရိပ်သားကိုရိပ်သားသူစာတင်တိုက်ကိုစာတင်တိုက်သူတက်ကတူကိုတက်ကတူအဲ့ဒါ collaboration တွေတိတ်မရှိပါဘူး UN ဆိုတဲ့နာမည်ပါလာတဲ့ခါကျတော့ UN ရဲ့အတွေးခေါ်တွေယူသုံးရပါတယ်ဥပမာငင်းချမ်းရေးတို့ငင်းချမ်းရေးတို့နောက်ပြီးတော့ဟိုလူသားတွေရဲ့အဲလူသားတွေဖွံ့ဖြိုးရေးတို့နောက်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးတို့နောက်ပြီးတော့သူမှာ Millennium Development ဆိုတဲ့ရှိတယ်အဲ့ဒါတွေကတော့ UN term တွေပေါ့ UN မှာလှုပ်လှုပ်ဖူးတဲ့ပုဂ္ဂိုလ်တွေ UN ကြောင်းလေးလာတဲ့ပုဂ္ဂိုလ်တွေအဲ့ဒါတွေကရင်းနှီးပြီးသားတွေပေါ့ UN ကခြားထားတဲ့နှစ်တိုနှစ်ရှည်စီမံကိန်းတွေအဲ့စီမံကိန်းတွေအဲအစီမံကိန်းတွေလုပ်တဲ့နေရာမှာဗုဒ္ဓဘာသာအမြင်ကဘယ်လိုရှိတုံးအဲဘေဟာကဘယ်လိုလုပ်ရင်ပို့ပြီးတော့အဆင်ပြေမှာတော့ပို့ပြီးတော့အောင်မြင်မှာတော့ဆိုပြီးတော့ brainstorm လုပ်ကြတယ် brainstorm လုပ်ကြတယ်ဆွေးနွေးအကြံပြုကြတယ်အဲ့ဒါကြောင့်ဒီ United Nation Day of Vaisak ဆိုတာကုလသမဂ္ဂအတိမတ်ပြုတဲ့ဗုဒ္ဓနေ့comedy အခု UN ရဲ့ social and economic planning committee မှာ council မှာဟို observer နေနဲ့ status တခုရထားပါတယ် observer နဲ့လေးလာသူနေနဲ့အစီအဝေးတက်ခွင့်ရှိပါတယ်အဲ့တော့ပထမဆုံးပြောချင်တာတော့ဗုဒ္ဓဘာသာနိုင်ငံတွေမှာရှိတဲ့ဗုဒ္ဓဘာသာတက္ကသိုလ်တွေအစီအဝေးအစည်းအဝေးမရှိခဲ့တာ UN ဗုဒ္ဓနေ့ကိုအကြောင်းပြုပြီးတော့ရှိလာဥပမာတဏ္ဍာယတက္ကသိုလ်များရဲ့အသင်းဆိုအသင်းတက္ကသိုလ်များအသင်းတခုရှိတယ်ကက်သလစ်တက္ကသိုလ်များအသင်းဆိုတက္ကသိုလ်များအသင်းတခုရှိတယ် Islamic University Association ဆို Islam တက္ကသိုလ်များအသင်းဆိုအသင်းတခုရှိအချင်းချင်းကူညီကြတော့ပေါ့အခုတော့ဘုံဘုံတို့ဟာထေရဝါဒနဲ့မဟာနာအကုန်လုံးပါတဲ့ဗုဒ္ဓဘာသာအစီဒီအသင်းတခုဖွဲ့နိုင်ကြတယ်။ဘုန်းဘုန်းတော်ဂုံယူတယ်။ကိုကကလကနောက်မှာအလုပ်လုပ်ရတဲ့ပုဂ္ဂိုလ်အနေနဲ့ဆိုဂုံယူတယ်။ဘာကြောင့်ဂုံယူတယ်ပြောတော့ဆို UN မှာအဖွဲ့ဝင်တကယ်မရတဲ့တိဘက်နဲ့ထိုင်ဝမ်ဒီထဲမှာပါတယ်။တရုတ်ပြည်လည်းပါတယ်။တရုတ်ပြည်နဲ့ထိုင်ဝမ်နဲ့တိဘက်နဲ့ဒီအဖွဲ့စည်းထဲမှာအတူတူထိုင်နေတယ်ဆိုတော့ဘုန်းဘုန်းတော်ဂုံယူတယ်။ဒီဟာကိုစီယုံတဲ့အချိန်မှာတော့တရုတ်ပြည်ကဖုံဖုံလာပြီးတော့ချင်းချောက်တယ်ဖုံဖုံကစီယုံတဲ့ပုံကိုဆိုတော့ရှင်ပြားတဲ့တိဘက်လည်းပါမယ်ထိုင်ဝမ်လည်းပါမယ်ဆိုရင်နဲ့တရုတ်ပြည်ကလက်မခံတရုတ်ပြည်လက်မခံအဲ့လိုပြောတဲ့ခါကျတော့အင်ရှင်ဖြစ်တဲ့ထိုင်းနိုင်ငံရဲ့အစိုးရဝန်ထမ်းတွေနော်အစိုးရအရာရှိတွေနဲ့ဟိုဆရာတော်တွေကစိုးရင်ပြီးတော့ဖုံဖုံခေါ်ပြောတယ်အောက်ဆွဲရတော့အရန်မလုံနဲ့တရုတ်ပြည်ကဒီလိုကင်လှုပ်လိုက်တယ်ဆိုရင်ရှင်ဖျားအရှိတောင်အာရှတော့မှပြန်လာလို့မရပဲနေဦးမယ်အင်္ဂလန်မှာပဲတစ်သက်လုံးတောင်းတင်းနေမှာပေါ့အဲဖုံးကအဲ့လိုပြောတယ်အဲ့လိုပြောတဲ့ခါကျတော့ဖုံးကတရုတ်ပြည်ကိုစလဲတယ်ဟိုမြေတားပို့ပြီးတော့သွားတယ်ဒီလိုအသင်းမျိုးဒီလိုတက္ကသိုလ်အသင်းမျိုးဗုဒ္ဓဘာသာတက္ကသိုလ်မျိုးကမ္ဘာပေါ်မှာမရှိခဲ့ဘူးပါဘူးတရုတ်ပြည်နေနဲ့ဩဇာအာဏာရှိရှင်နေဆိုရင်အပြင်မှာနေပြီးတော့မပြောနဲ့ဒီအဖွဲ့အထက်မှာအဖွဲ့ဝင်လာလို့ပြီးတော့ကိုယ့်ရဲ့အတွေးခေါ်ရင်းလာပြီးတော့ပြောပါဒီအသင်းရဲ့ကြီးပွားရာကြီးပွားချောင်းလာပြီးတော့လှုပ်ဆောင်ပါဒါဆိုရင်တရုတ်ပြည်ဩဇာအာဏာပို့ပြီးတော့ကြီးမောင်သွားလိမ့်မယ်အပြစ်မှနေပြီးတော့ကန့်ကွက်ရုံနဲ့တော့ကန့်ကွက်မဲတော့မရဘူးလို့သူတို့ပြောတယ်။ဒါစေရနာနဲ့ပြောပါတယ်။လာမယ်ဒီထဲကိုလာမယ်ဆိုရင်ဒါကတော့နောက်ဒီကလကနောက်မှာနောက်ွယ်မှာ
negotiate load day tactic တွေတော့ရှိတာပေါ့ဝင်လာမယ်ဆိုရင်ဘာရမယ်မဝင်ဘူးဆိုရင်ဘာမရဘူးဒါမျိုးတွေတော့ရှိတာပေါ့ဟုတ်တယ်မလားအဲ့ဒါနဲ့တရုတ်ပြည်ကအဖွဲ့ဝင်ဖြစ်တယ်တရုတ်ပြည်အဖွဲ့ဝင်ဖြစ်လဲဖြစ်ရောထိုင်ဝမ်ကဘာပြောဆိုတော့တရုတ်ပြည်ရဲ့ဗုဒ္ဓဘာသာတွေကအရှင်ဘုရားအဆင့်မရှိဘူးထိုင်ဝမ်မှာအဆင့်ရှိတာဘာဖြစ်လို့လက်ခံတော့လာပြီးတော့ဟိုအပြစ်တင်ပြန်ရောအဲ့ဒါနဲ့သူတို့ပြောတယ်တရုတ်ပြည်တလောက်လူဦးရေကြီးမားတာဗုဒ္ဓဘာသာကောလိပ်တွေတက္ကသိုလ်တွေမရှိဘူးဆိုရင်ရှိအောင်ထိုင်ဝမ်နဲ့ဖုံမုံတို့နယ်ကတာဝန်ရှိတယ်သွားပြီးတော့လုပ်ပြရမှာအခုတို့ဒီထဲဝင်လာတာကြိုးဆိုးရမယ်တို့အပြစ်မှာရှိနေအန္တရာယ်ပိုကြီးပါတယ်တကယ်လို့အဲ့ဒီမှာဗုဒ္ဓဘာသာမပြန့်ပွားဘူးဆိုရင်တရုတ်ပြည်ရဲ့ယဉ်ကျေးမှုလည်းပဲထိခိုက်တယ်ဒါကြောင့်သူတို့အထဲဝင်လာတာဟိုဆိုးကျိုးတဲ့ကောင်းကျိုးပုံများပါတယ်ထိုင်ဝမ်ကိုလည်းအဲ့လိုချောမော်ပြီးတော့ထိုင်ဝမ်အတွက်ဟိုအမှုဆောင်နေရာတနေရာပေးပါမယ်ဒီလိုပြောဟုတ်တယ်မလားတိဘက်လည်းအဲ့လိုပြောပြန်ဟောတိဘက်တဲ့ကသူကနှစ်ခုပဲရှိတယ်အိန္ဒိယမှာဒါပေမဲ့သူအိန္ဒိယနိုင်ငံအတိမပြုတ်တယ်အမေရိကန်နဲ့အမေရိကထိတ်တန့်တက္ကသိုလ်နဲ့ပဲဒီလို collaboration တွေရှိရသူ academic standard ရှိတယ်ပေါ့တရုတ်ပြည်မှာအဲ့လိုဟာတွေမရှိဘူးရှင်ပြဘာဖြစ်လို့တို့ကဦးစားပေးရတော့ဆာဦးစားပေးတာမဟုတ်ပါဘူးတန်းတူညီတူဆက်ဆံတာပါအဲ့ဒီနိုင်ငံတရုတ်ပြည်မှာဗုဒ္ဓဘာသာအာမကောင်းမှုဆိုရင်ဒီဘက်ဒီထက်ပိုဆိုးမယ်တို့ဒီထက်မှနေတာပိုကောင်းပါတယ်အဲ့ဒီလိုပုံစံမျိုးနဲ့ခက်ခက်ခဲခဲဒီအသင်းကိုထီထောင်လာဒါကြောင့်အဲ့ဒီလိုငိုပြီးတော့ငိုတလက်ရည်တလက်ဟိုစီယုံနိုင်တဲ့ဖိုးရင်းကိုသူတို့ကခုတည်းထိအတွင်းမှုချုပ်ရထုပေးထားတာလေဟုတ်လားနောက်တစ်ခါတစ်ခါကြောက်လည်းပဲအစည်းဝေးတွေထဲမှာလေဟိုဒီဘက်တက်သူရဲ့ဗမောခချုပ်တွေကဒလိုင်းလာမဆရာတို့ရဲ့နာမည်ပြောပြန်ရထုတ်ဖို့ပြန်ထုတ်ပြောတိုင်းထုတ်ပြောတိုင်းတရုတ်ပြည်ကဖုံးဖို့ကန့်ကွက်တယ်။ကန့်ကွက်တဲ့ခါကျတော့ဖုံးဖို့လည်းမတတ်နိုင်ဘူး။သူတို့ပြောတာတော့သူတို့ပတ်သက်သွားပိတ်ထားလို့မရဘူး။အဲမဲ့သူတို့ပြောတဲ့ဟာစာရွက်ဖို့မရောက်စေရဘူး။လောဟပြန်။ဒါတော့ဟိုဘယ်လိုပြောမှာတော့ဖုံးကြီးတန်တမန်ပေါ့နော်။ဖုံးကြီးတန်တမန်ပေါ့ဒီလိုလောက်ရတဲ့ကိစ္စလေးတွေဒီနေ့တက္ကသိုလ်ဆရာဆရာမတွေဗုဒ္ဓဘာသာကျောင်းသူကျောင်းသားတွေကိုဘုံဘောမျှဝေပေးခြင်းတန်တမန်အနေနဲ့ပြောမယ်ဆိုရင်တန်တမန်လောကမှာဗုဒ္ဓဘာသာတန်တမန်အစောဆုံးအာတောကဘယင်ကသရီလင်္ကာနိုင်ငံဒေဝနံဖိယဒေသဘယင်စီပို့ပေးတဲ့ပြီးခဲ့တဲ့နှစ်ပေါင်း 2300 third century BC ကပို့ပေးတဲ့တန်တမန်ကအဲ့ဒါကဘာပေါ်မှာအစောဆုံးနေအစောဆုံးဒါကြောင့်ဟိုသင်္ခါဝတ္ထုထဲမှာပြိယဝါစာဆိုတာလည်းပါတယ်အဲတန်တမန်ဆန်းဆန်းထီလို့ဟိုချစ်ကြည်စကားတွေပြောတတ်မယ်ဆိုတာပါတယ်အဲ့တော့ဟိုပြောရင်ပြောရင်နဲ့ဘေးရောက်သွားပြီအဓိကပြောချင်တာတော့ဗုဒ္ဓဘာသာအသင်းကြီးတစ်ခုဖြစ်ပေါ်လာတယ်ဒါပေမဲ့ဘုံဘုံကစဉ်းစားတယ်တချို့မာနတက္ကသိုလ်တွေကပိုက်ဆံတဲ့အများတယ်နိုင်ငံလဲတိုးတက်တယ်ဥပမာထိုင်ဝမ်တို့ကိုရီးယားတို့ဂျပန်တို့ဆိုရင်ပေါ့နော်ဂျပန်မှာဗုဒ္ဓဘာသာတက္ကသိုလ်60ကျော်ရှိပါတယ်ထားဆိုရစီရအဲ့ဒါတွေသူနည်းသူဟန်နဲ့သူရှိလာတာပေါ့နော်နေပေါင်း300ကျော်400ကျော်500ကျော်600ကျော်အဲ့လိုသူရှိလာတဲ့ဟန်ကိုကအခုမှထိုင်လိုက်ထလိုက်လုပ်နေတာလေဥပမာမြန်မာနိုင်ငံနေနေဆိုဗုဒ္ဓဘာသာတက္ကသိုလ်ကိုကထိုင်လက်ထားလိုက်လို့လွတ်လပ်ရေးရခါနီးမှာကျေးဇူးတော်ရှင်အမရဗုဒ္ဓမာဂန်ဆရာတော်ဘုရားကြီးကသူ့ရဲ့ vision ကိုစောက်ရေးအနာဂတ်သာသနာဆိုပြီးတော့ဟိုစောက်တော့ရေးအဲ့စောက်ဖတ်ပြအောင်ဖတ်လွတ်လပ်ရေးရပြီးရင်ဘယ်လိုလုပ်သင့်တယ်ရန်ကုန်နဲ့မန္တလေးနှစ်ခုမှာတနေ့တနေ့မှာတခုစီဗုဒ္ဓတက္ကသိုလ်တည်ထောင်တဲ့အသင့်တယ်ဆိုပြီးတော့ဆရာတော်ကြီးကမိန့်တယ်ဆရာတော်ကြီးအကြံပြုတယ်ဒါပေမဲ့အဲ့ဒါတွေဖြစ်မလာဘူး
တကယ်ဖြစ်လာတဲ့ခါကျတော့ဘယ်ချင်းမှဖြစ်လာတော့ဆိုဟိုသတ္ထသံဃာနာတင်္ဃာနီဟို1954 56မှာသတ္ထသံဃာနာတင်တဲ့ခါတင်တဲ့အချိန်တွင်းမှာကဘာအေးမှာဗုဒ္ဓဘာသာကောလိပ်တည်ထောင်တယ်တိရဂုဆရာတော်ရဲ့တရားနာဖို့တဲ့ပုဂ္ဂိုလ်တွေတိမှာပေါ့1962ခုနှစ်မှာဆရာတော်ကြီးကအဲ့ဗုဒ္ဓတက္ကသိုလ်ကြီးဟိုဝင်နေတဲ့အဲ့ဒီနှစ်မှာပဲအဲ့ဗုဒ္ဓတက္ကသိုလ်ပိတ်ခံရတယ်တေမဲ့နေ့မှာဘာပြောရုံဆရာတော်ကြီးကစစ်ထဲဝင်မိတယ်အဲ့တော့ဘုံမုံက၄ငါးနှစ်အတွင်းမှာပိတ်လိုက်ရောဒါပေမဲ့အဲ့ဒီဗုဒ္ဓတက္ကသိုလ်ရဲ့ဟိုတဲ့အလမ်နိုင်ဒီပေါ့နော်ခုဖောင်းဆရာတော်ကြီးတို့နော်ဖောင်းဆရာတော်ကြီးတို့နောက်တိတကူဆရာတော်ကြီးတို့ဒါတွေထွက်လာတာပေါ့နောက်အင်္ဂလိပ်လို့တရားဟောနိုင်တဲ့ဆရာတော်ကြီးတွေတရားပြနိုင်ဆရာတော်ကြီးတွေထွက်လာအဲ့ထားပါတော့ဗုဒ္ဓတက္ကသိုလ်ပြတ်သွားရော1980ပန္နာဒီတန်ခမာနာကခေရောက်လာတဲ့ခါချက်မှာသေးတော်ရှင်ဒီပိဋကတရမင်းကွန်းဆရာတော်ဖရာကြီးကရန်ကုန်နဲ့မန္လေးနိုင်တော်ပရိဒိသနာတက္ကသိုလ်ပြန်ပြီးတော့ထီထောင်တယ်။ဒါကိုဖုံးမောင်ပြောတာကိုကထိုင်လိုက်ထားလိုက်လှုပ်တုံးရှိသေးတယ်။ဖုံးအဲ့လိုတွေးကြည့်တဲ့ခါကျတော့ထေရဝါဒမဟာယာနအတူတူအသင်းတသင်းနဲ့ရှိတယ်ဆိုရင်ထေရဝါဒကအမြဲတမ်းနောက်ကျကြံ့တယ်။ကိုတက္ကသိုလ်running လုပ်ပုံလုပ်နေတယ် develop လုပ်ပုံလုပ်နေတယ် facilities တွေ scholar တွေ research skill တွေအဲ့ဒါတွေသူများနှိုင်းလို့မရအောင်နှိုင်းလို့မရတဲ့ခါကျတော့ကိုကနောက်ကျန်ရစ်မယ်အဲ့လိုနောက်ကျန်မဖြစ်အောင်နောက်ကျန်မနေအောင်ထေရဝါဒအသင်တည်တံ့လည်းပဲတက္ကသိုလ်တွေအသင်ဖွဲ့ရမယ်ဘုမောအဲ့လိုတွေးတယ်အဲ့လိုတွေးပြီးတော့တေတကူဆရာတော်ကိုလာပြီးတော့ချင်းခတ်တယ်ဆရာတော်ဒီလိုအခြေအနေကတော့ဒီလိုရှိတယ်ဗုဒ္ဓတက္ကသိုလ်အသင်းတွေကတော့ဖွဲ့ဖြစ်မယ်အဲ့လိုမဖွဲ့ခင်မှာထေရဝါဒတည်တံ့ဖွဲ့ရအောင်ဆိုပြီးတော့ရှောက်တော်ဆရာတော်ကြီးရသဘောတူတယ်စပွန်ဆာလည်းပေးတယ်အဲ့ဒါနဲ့2000ခုနှစ်ပဲ March လမှာဒီအပြည့်ပြည့်ဆိုင်ရာထေရဝါဒတက္ကသိုလ်မှာရောနောက်ပုတ်ဖားမှာရဖုံးတော့နည်းနည်းအစည်းအဝေးလုပ်တယ်ဒီ ATBU Association of Theravada Buddhist University ဆိုတဲ့အဲ့ဒီအသင်းဖွဲ့ဖြစ်ခဲ့ဖွဲ့ဖြစ်ခဲ့မနစ်ကဒီအသင်းရဲ့ conference သရီလင်္ကာမှာလုပ်တယ်နောက်နေ့ကျရင်ကတ်မန်ဒူနီပေါ်နိုင်ငံမှာလုပ်လိုက်တယ်ထိုင်းနိုင်ငံမှာလည်းလုပ်ဘူးတယ်အင်ဒိုနီးရှားမှာလည်းလုပ်ဘူးတယ်ဖုံးတို့အဖွဲ့ဝင်24တက်ကောလိနဲ့တက်ကသူ24ခုရှိပါတယ်ဒီဟာမျိုးတွေဖြစ်လာတာပေါ့နောက်တစ်ခုကတော့ဘုံဘုံတို့အချင်းချင်းထေရဝါဒမဟာယာနကိုယူဆလည်းပဲ तू မသိ तू ယူဆကိုမသိဒီတိုင်းအလိုလိုနေနဲ့သူ့ကိုလည်းကိုအထင်သေးကိုလည်း तू အထင်သေးဆိုတော့ဟိုဗုဒ္ဓနဲ့အတူတူလောက်တာလေတကယ်တော့ရင်းနှီးနှီးမရှိဘူးပေါ့အဲ့ဒါနဲ့ဘယ်လိုလုပ်ရရင်ကောင်းမှာဆိုကိုယ်ချောင်းလည်းသူသိအောင်သူ့ချောင်းလည်းကိုသိအောင်နောက်ပြီးတော့ဟို compromise လုပ်ရမရောက်အောင်ကိုယ့်ရဲ့အမြင်လည်းပဲကိုထိန်းထားသူ့မြင်နဲ့သူထိန်းတာဘယ်လိုလုပ်ရရင်ကောင်းမှာတော့ဆို2008ခုနှစ် BNN နိုင်ငံမှာပထမဆုံးအချိန်ဗုဒ္ဓနေ့လုပ်တဲ့အခါအဲ့ဒါဟို Communist Party နဲ့ BNN အစိုးရကထောက်ခံတာနော်အတွင်းမှုချုပ် Communist Party တွင်းမှုချုပ်ကိုတင်လာပြီးတော့မင်းကပြောတာအဲဟိုတဲ့ဟတ်နွိုင်းမှာလောက်တာအဲ့တော့အဲ့မှာဘုန်းဘုရားကပါအဆုံးဖြတ်တုံးဆိုထေရဝါဒမဟာနာစုပေါင်းပြီးတော့စာအုပ်တအုပ်ရေးရအောင်ဗုဒ္ဓဓမ္မသံဃာဆိုပြီးရေးရဗုဒ္ဓအကြောင်းနဲ့ပတ်သက်ပြီးတော့ထေရဝါဒရလည်းပဲကိုယ့်ရဲ့ပိဋကကျမ်းစာထဲနေပြီးကိုယူပြီးဘာသာပြန်ပြီးတော့အင်္ဂလိပ်လိုလာထည့်တာအရှိအာရှမဟာနာလည်းပဲသူချမ်းစာထဲနေပြီးတော့တရုတ်ဘာသာရေးသူချမ်းစာဘာသာပြန်တော့လာထည့်တာဝဇိရယာနာဒီဘက်ဗုဒ္ဓဘာသာလည်းပဲသူအနေသူဒီဗုဒ္ဓနဲ့ပတ်သက်တဲ့ဟာဘာသာပြန်တော့လာထည့်တာကိုအခန်းကန်တန်းနဲ့ကိုရေးတာမယုံအဲ့ဒီလိုဘုံဘုံတို့
တဘောတူပြီးတော့လုတ်ခဲ့တာအခိုင်ကောင်းတဲ့အခါကျတော့ဘုံဘုံကအဲ့ဒီ compilation committee အဲ့ဒီကျန်းစာပြုစုရေးကော်မတီရဲ့ဥက္ကဋ္ဌလုတ်ခဲ့ရပါတယ်ပါမောက္ခ20နိုင်ငံပေါင်း10နိုင်ငံပါမောက္ခ20စုပေါင်းပြီးတော့လုတ်တယ်အဲ့ဒီကျန်းစာကို common buddhist text လို့ခေါ်တယ်ဒီရောင်တက်သူရဲ့စာကြည့်တဲ့အထက်မှာဘုံလာလှူထားပါတယ် common buddhist text အဲ့ဒီစာအဲ့ဒီကျမ်းစာကိုကုလသမဂ္ဂမှာအသုံးပြုတဲ့ဘာသာကြီးဗန္ဒီဘာသာစကားကြီးကြီးတွေပေါ့နော်အရေးပါတဲ့ဘာသာစကားတွေအကုန်လုံးဘာသာပြန်တယ်အခုတရုတ်လိုဘာသာပြန်တာပြီးပါပြီရုရှားလိုဘာသာပြန်နေတုန်းစပန်နစ်လိုဘာသာပြန်နေတုန်းပေါ်တူဂီစ်လိုဘာသာပြန်နေတုန်းလေးခုဘာသာပြန်နေထိုင်းလိုတော့ဘာသာပြန်ပြီးသွားပြီမြန်မာနဲ့မြန်မာဘာသာအနေနဲ့လည်းပဲဘာသာပြန်နေတုန်းရှိတယ်အဲ့တော့အဲ့ဒီစာအုပ်စာမျက်နှာ400ပဲရှိတယ်။ပါမောက္ခတွေ400ပဲရှိတယ်။ခုနှစ်နှစ်ကြာပါတယ်။မဟာယနလည်းပဲထေရဝါဒသူတို့ကိုသွားပြီးတော့စိုးမိုးလိုက်မယ်၊ဒိုမီနိတ်လုပ်လိုက်မယ်၊စိုးရိမ်လာ။ထေရဝါဒလည်းပဲမဟာယနအယူဆတွေဝင်လာလိုက်မယ်စိုးရိမ်လာ။နောက်ဆုံးကြတော့အဲ့ဒီလိုမဟုတ်ပါဘူး။ကိုယ်အခန်းကဏ္ဍရဲ့ကိုယ်နေရာနဲ့ကိုရှိပါတယ်။အဲ့ဒီလိုနားလေတဲ့ခါထမဝိုင်းပြီးတော့ဟိုတာဝန်ခွဲပြီးတော့ရေးကြတယ်ရေးပြီးတော့ဘုံဘုံတို့ကဘာလုပ်တော့ဆိုဟိုဆရာတော်ကြီးတွေထေရဝါဒဆရာတွေမာနဆရာတွေတွေစီကိုပို့ပြီးတော့အကျဉ်းချထောင်းတယ်နောက်ပြီးတော့ပညာရှင်တွေတိုက်သူပညာရှင်တွေစီကိုလည်းပို့ပြီးတော့အကျဉ်းချနေထောင်းတယ်အကယ်ဒမီစကားနဲ့ပြောရင် peer review 3ချိန်လောက်ပါpeer review ဘုံဘုံကိုယ်တိုင်သုံးချိန်လုပ်ပါအဲ့ဒီဂျာထဲမှာဟိုမကြိုက်တဲ့လူတွေကအပြစ်တွေရှာပြီးတော့ပြောတာတွေရှိသေးတယ်ပြောတာရှိတယ်ဘယ်လိုပဲဖြစ်ဖြစ်နောက်ဆုံးကြတော့အောင်မြင်သွားတယ်ဆိုတော့ဒီလိုဗုဒ္ဓနေ့မှာ2016ခုနှစ်မှာနောက်ဆုံးအကြိမ်အတိမတ်ပြုလိုက်Bangkok မှာရှိတဲ့ UNCC United Nations Conference Center အဲ့ဒီမှာဗုဒ္ဓဘာသာ1500နိုင်ငံပေါင်း80ဒီကျမ်းစာကိုအတိမထပ်ပြီးတော့နောက်ဆုံးပြုတယ်အတိမပြုပြီးတော့ဘုံဘုံတို့ကအဲ့ဒီဟာကိုစာအုပ်ထုတ်ဝေပြီးတော့သတိလင်္ကာနိုင်ငံကလန်ဘုံမြို့မှာ2019ခုနှစ်မေလဗုဒ္ဓနေ့မှာအဲ့စာကို launch လုပ်တယ်။ဒါလည်းပဲအောင်မြင်မှုနောက်တစ်ခုပေါ့။အောင်မြင်မှုနောက်တစ်ခု။နောက်အခုလက်ရှိလုပ်နေတဲ့ဟာကတော့ဘာလုပ်နေတုံးဆို။ဘုံဘုံတို့ရဲ့ပိဋကကျမ်းစာတွေကထေရဝါဒပိဋကကျမ်းစာကပါဠိနဲ့ရှိတယ်။တရုတ်ဒီမဟာယာနကျတော့တရုတ်နဲ့လည်းရှိတယ်။တိဘက်ဘာသာနဲ့လည်းရှိတယ်ဆိုတော့ကျမ်းစာချင်းကတချို့ကမတူဘူး။မတူဘူး။မဟာယနကထေရဝါဒထဲတဆပို့ပါတယ်တိဘက်ကမဟာယနထဲတဆပို့ပါတယ်ဆိုလို့ဟိုအထက်ထေရဝါဒထဲ၄ဆပို့တော့ကိုဟာနဲ့ကို CD ROM တွေလောက်ထားတယ် digitize လောက်ထားတယ် CD ROM တွေ30လောက်ရှိပါတယ်ကပ္ပပေါ်မှာစုကိုဟာကိုလောက်ထားကြဒါပေမဲ့ဖုံးဖုံးတော့ကဥပမာတန်2019ခုနှစ်တုန်းကဟိုကျင်းပတဲ့ခေါင်းစည်းလေးတစ်ခုဆွေးနွေးတဲ့ခေါင်းစည်းလေး mindfulness traditions and compassionate application ဒီရှေးဟိုစင်လာတရားပြတဲ့နီးနဲ့အခုသိပ္ပံပညာရှင်တွေ apply လုပ်တဲ့တရားပြတဲ့နီးဒီနီးတွေဘုံဘုံတို့ကဆွေးနွေးကြတာအဲ့လိုဆွေးနွေးတဲ့နေရာမှာဘုံဘုံကသူတွေနာလုပ်တဲ့ပုံကိုအနေနဲ့ researcher အနေနဲ့ CD ROM ထဲမှာ mindfulness ဓမ္မတတိဆိုတာရိုက်ထည့်လိုက်မယ် data တွေရှာမယ်တိဘက်ကဘာပြောတော့ဘလို့နားလဲတော့ထိုးနေတူတာတရုတ်ကဘလို့နားလဲတော့ကိုရီးယားဘလို့နားလဲဂျပန်ဘလို့နားတော့အဲ့ဒီလိုဒီရဲ့ဒီမြန်မာနိုင်ငံရဲ့ CD ROM program နဲ့ပြီးတော့ hope CD ROM ထဲကို
အချက်လက်သွားရှာဖို့အတွက်သူ့မှာ union catalog ဆိုတာဒါကတော့ technical term ပေါ့ဟိုဆိုဟို library science တွေရဲ့ technical term အဲ့ဒီ union catalog မရှိပါဘူး digital catalog မရှိဘူးဒီကနေပြီးဟိုဘက်ကိုသွားရှာနေအောင်အဲ့လိုရအောင်အခုလက်ရှိလုပ်နေပါတယ်လို့ပြောချင်တယ်လုပ်နေတယ်ဟိုခေါင်းဆောင်လောက်တာနှစ်ဦးရှိပါတယ်တဦးကတော့ American the professor Philip Stanley ဆိုတဲ့ Naropa University Colorado ကသူရဲ့ West Virginia ကဘာမခနေရောက်ရေသူတို့ကတော့ဒီပဲဗုဒ္ဓဘာသာကျွမ်းကျင်တဲ့ပုဂ္ဂိုလ်လည်းဟုတ်တယ်ကွန်ပျူတာဆိုရင်လည်းသူတို့ကအရန်ကိုကျွမ်းကျင်တယ်ဒီစာအုပ်တွေကိုတလုံးစီမရဲရအောင်စကန်လုပ်ပြီးရင်စကန်ဖတ်ပြီးတော့သူ့ file အတိုင်းပြန်ပေါ်အောင်လုပ်တဲ့ဟို software တွေပေါ့အဲ့လောက်ထိလုပ်နိုင်တဲ့ပုံကိုယ်တွေ။နောက်အဲ့ဒီ software လုပ်တာမှန်လက်မမှန်လို့အဲ့ software တခုလုပ်ပြီးတော့ထပ်စစ်တဲ့အဲ့ဒါမျိုးတွေလုပ်နိုင်တဲ့ပုံကိုယ်တွေ။ဘုံဘုံကတော့အဲ့လို technical know-how တွေမရှိပါဘူး။မဲ့ဘုံဘုံကအဲ့ဒီဩခရဏဦးထဲမှာဘုံဘုံကဟိုဆက်သွယ်ရေးတာဝန်ယူတဲ့ပုံကိုယ်ဖြစ်ပါတယ်။အစတော့တိုင်းမှာယုံထားတယ်ယုံဆိုင်တယ်ယုံဆိုင်ပေမဲ့ထိုင်းကနိုင်ငံရေးတွေမတည်ငြိမ်တဲ့ခါကျတော့နောက်ပြီးတော့ဖိုးမိုးတို့မြန်မာနိုင်ငံကနိုင်ငံရေးပို့ပြီးတော့တည်ငြိမ်တဲ့အတွက်ကြောင့်မလို့အခုယုံကိုမြန်မာပြည်ကိုရွှေ့လိုက်ပါပြီအခုယုံကတော့တည်တကူရောက်လာပြီစကိုင်းတည်တကူရောက်လာပါပြီအဲ့တော့ဒါတွေကတော့ဟိုကုလသမဂ္ဂဆိုတဲ့နာမည်အသုံးဖြစ်ပြီးတော့ဗုဒ္ဓဘာသာတွေညီညွတ်လာခြင်းအကြောင်းပေါ့နော်မဟာယာနတွေကလည်းပဲဟိုသူတို့စီမှာမရှိတဲ့ဟာသူတို့မသိတဲ့ဟာအဲ့ဒါလေးကိုတခါတည်းမာနရှော့ချပြီးတော့ထေရဝါဒကပြောတဲ့အယူဆပေါ့ဗုဒ္ဓနေဆိုရင်မွေးတာလည်းဒီနေ့ပဲဖျားဖြစ်တာလည်းဒီနေ့ပဲပြိဋ္ဌာန်ဆိုင်လည်းဒီနေ့ပဲဒါကိုသူတို့ကယူတယ်ဗီယက်နမ်နိုင်ငံမဟာနနိုင်ငံကထုတ်လုပ်တဲ့စာအုပ်တွေတရားတွေပါသူတို့ပြောတဲ့ဒီနေ့2019ခုနှစ်သူတို့ discuss လုပ်တဲ့ council ထဲမှာဒီဟာကအပေါ်ဆုံးမှာ United Nations Day of Vesak 2019နဲ့ဒါက panel discussion တခု council က family and society a Buddhist perspective ဒါ family နဲ့ပတ်သက်တာနောက် panel တခုကBuddhist approach to global education in ethics. Education to ethics goes sui nui na. Ta 2019 wa tri linga nai ngai ma chin ba de. Kaunsi de khu. Da ro pa rong so Buddhist teachings for social justice and sustainable world peace. Social justice ne.Sustainable world peace. ဒါနဆောင်းနဲ့ရှစ်ခုနှစ်တုန်းကဟိုစာအုပ်တွေတွေ့ရဘုံဘုံဆွဲလာတာဒီမနေ့ဒါရှမ်းပြည်နယ်ဗုဒ္ဓတက္ကသိုလ်ရဲ့စာကြီးတိုက်ထဲကနေဆွဲလာဒီစာအုပ်ကတော့ workshop number 3တဲ့2008ခုနှစ်ကဟန်ဝိုင်းပြည်နယ်နိုင်ငံမှာ engage buddhism and development engage buddhism ဆိုတာကဗုဒ္ဓဘာသာတွေရောဘုံဘုံတွေရောသီလရှင်တွေရောလူအတိုင်းဝိုင်းတိုးတက်ဖို့အတွက်လှုပ်တင်တယ်ဆိုပြီးတော့ယူဆတဲ့အတွေ့အခေါ် brighter လှုပ်တင်တယ်လို့ယူဆတဲ့အတွေ့အခေါ် engage buddhism လို့ခေါ်တယ်မလှုပ်တင်ဘူးလို့ယူဆတဲ့အယူဆလည်းရှိသေးတယ်အဲ့ဒီလူပေါင်းနဲ့ပတ်သက်တဲ့ဟာဘာမှမလုပ်သင့်ဘူးဆိုပြီးတော့ယူဆလည်းရှိတယ်။ဒါကတော့ဟို brainstorm တွေ debate တွေလုပ်တဲ့ဟာတွေပေါ့။ဒါဒီနေ့ BNM မှာလုပ်တဲ့ဟာ mindful leadership for sustainable peace တတိပဋ္ဌာန်အခြေခံတဲ့ခေါင်းဆောင်မှုနဲ့သာဝရသွားနိုင်တဲ့သာဝရတည်ရှိမယ်ငြိမ်းချမ်းရေးဒါကဒီနေ့ပဲConsumption and environment, a sustainable perspective. Consumption,
တခါတည်းစားချာသုံးချာသောက်ချာအိမ်နေဆောက်ချာတစ်ပင်နေခိုးချာ environment တဘာဘဝချင်းခံနိုင်မလားဒါကို brainstorm လုပ်တယ်ဒါက2023လုံးကထိုင်းမှာလုပ်တယ် education and global citizenship ပညာရေးရဲ့နောက်ပြီးတော့ global citizenship ကဘာပြည်သူနိုင်ငံတစ်နိုင်ငံရဲ့ပြည်သူဆိုတာရှိတယ်နောက်ကဘာတစ်ခုလုံးရဲ့ပြည်သူဆိုတာလည်းရှိတယ်ကဘာတစ်ခုလုံးပေါ်မှာတို့တာဝန်ရှိတာလည်းရှိတယ်တို့အခွင့်ရရမယ်လည်းရှိတယ် a buddhist perspective အဲ့ဒီတော့ဒီနေ့အချင်းချင်းပြီးတော့ပြောမယ်ဆိုရင်20ဒီပြီးခဲ့တဲ့20လုံးလုံးနှစ်တိုင်း UN New York မြို့ UN ဌာနချုပ်မှာရောတက္ကပါလုံးမှာရှိတဲ့အမ် UN ယုံချုပ်ထင်မှာရောဗုဒ္ဓနေ့ကျင်းပလာခဲ့တယ်ဒါလေးတစ်ချက်ကျင်းပလာတဲ့အတွက်ကြောင့်မို့လို့ဒါကိုအခွင့်ကောင်းယူပြီးတော့ထေရဝါဒမဟာယာနစုပေါင်းပြီးတော့လက်တွဲလှုပ်နိုင်တဲ့ဟာတွေလက်တွဲပြီးတော့လှုပ်ကြတယ်လက်မတွဲနိုင်တဲ့ဟာတွေကတော့ကိုယ့်အကိုလှုပ်ကြတယ်ဒီတိုင်းမှာပေါ်လာတဲ့အသေးပွင့်တွေကတော့ဗုဒ္ဓဘာသာတက္ကသိုလ်များရဲ့အသင်းနှစ်ခုပေါ်လာတယ်စုပေါင်းပြီးတော့စောက်တုပ်ရေးနိုင်တယ်အဲ့ဒါ UN Social Economic Planning Council ဘာပြောဆိုတော့ဗုဒ္ဓဘာသာဒီလိုလုပ်နိုင်နေဆိုရင်တော့တကယ်စံနမူနာပဲပေါ့တဲ့ခရစ်ယာန်တွေအားလုံး Orthodox Catholics Protestant Protestant တွေမှာအကိုင်းတွေအများကြီးမြန်မာနိုင်ငံထဲမှာ30ကျော်တယ်အဲ့တော့စုပေါင်းပြီးတော့စောက်တုပ်ရေးမယ်ဆိုရင်သူကခက်သွားတယ်အစ္စလာမ်ထဲမှာလည်းပဲရှီးယားရယ်ဆွန်နီရယ်အစ္စလာမီယာရယ်ဆူဖီရယ်အဲ့တို့စုပေါင်းပြီးတော့စောက်တုပ်ရေးဖို့ဒါလည်းခက်သွားတယ်။ဗုဒ္ဓဘာသာကစပြီးတော့လုပ်နိုင်နေဆိုတော့တဲ့ UN အနေနဲ့အများကြီးဂုဏ်ယူတယ်တဲ့။ငြိမ်းချမ်းရေးလုပ်တဲ့နေရာမှာသူ့ခန်းကဏ္ဍသူ့ကိုယ်ခန်းကဏ္ဍအထူးမှပြပြီးတော့အတူတူပါဝင်လှုပ်ရှားနိုင်နေဆိုတာဖြစ်နိုင်နေဆိုတဲ့အကြောင်းအများကိုနမူနာပြတယ်ဆိုပြီးတော့ UN ကthe social and economic planning council ကဘုံဘုံတို့ကိုပြောပါတယ now so in 2006ခုနှစ်တုန်းကပန်ခေါက်မြို့ UNCC United Nations Conference Center မှာဆွေးနွေးတဲ့အထက်မှာ Oxford တက္ကသိုလ်က Professor Richard Gombrich ဆိုတဲ့သူတင်ပြတဲ့သူ့ရဲ့ speech ပေါ့နော်အဲ့ဒါလေးကိုဘုံမအချင်းချုပ်ပြီးတော့မေခွန်းတွေရှိမေခွန်းတွေဖြည့်ကြပေးမယ်2006ခုနှစ်စာမျက်နှာ82ခေါင်းစည်းက Buddhism and Non-violence ဗုဒ္ဓဘာသာနဲ့အကြမ်းမဖက်မှုသူအဓိကဆွေးနွေးတဲ့ဟာတော့အင်္ဂလိပ်လို original patch เนี่ยဆိုတော့ဒီစာအုပ်ထဲမှာရှိပါတယ်မြန်မာလိုအဓိကဘာပြောတာတုန်းဆိုတော့ဗုဒ္ဓဘာသာကတူးစီအကျမ်းမဖက်တဲ့နေရာမှာအယံကောင်းတယ်အယံတော်တယ်ဘာအစီဝေးအခန်းအနာတွေဘာတွေလောက်ထမယ်ဆိုရင်ပါဏာတိပါဒဝေရမဏိသေခပရံသမာတိယာမိတပိတော်မှာအကျမ်းမဖက်ပါဘူးသူတို့ဘာရဲ့အသက်ကိုမနစ်ဆက်ပါဘူးသူတို့ဘာအသက်ကိုမသတ်ဘူးအသက်မသတ်ဘူးနေမခဘူးသူတို့ဘာရဲ့
ဘဝကိုလည်းမသတ်ပါဘူးတချို့ကအသက်တော့မသတ်ဘူးဒါပေမဲ့ဘဝကိုနှိမ့်ဆက်ညင်ဆင်းညင်ဆဲတယ်ဘဝကိုသတ်တယ်အဲ့လိုလည်းမလုပ်ပါဘူးဒါဗုဒ္ဓဘာသာလုပ်တာဦးချင်းနေနေလုပ်တာအရန်တော်တယ်ဒါပေမဲ့ what about public life နိုင်ငံတော်အနေနဲ့ဘယ်လိုတော့သူကမေးတယ်အစိုးရနေပြီးတော့ပြည်သူကိုဟိုနှိမ့်ဆက်တာတွေချုပ်ချယ်တာတွေအဲ့ဒါတွေကြတော့ဗုဒ္ဓဘာသာနိုင်ငံတွေကအခြေအနေဘယ်လိုရှိတော့ဒီထဲမှာဥပမာသူပြောပြတဲ့တကူကတော့EU နိုင်ငံအကုန်လုံးပေါ့နော်28နိုင်ငံသူတို့ကတေတံအကုန်လုံးပယ်ဖြတ်ထားတယ်တေတံမရှိဘူးပါဏာတိပါဒကိုနိုင်ငံတော်ရဲ့ policy တွေမှာထည့်ထားတော့ပါဏာတိပါဒဝေရမေတိတ်ခဗရံတမာတိမတူးစီလုံးရနေမကကျင့်ကြံနေမကဘူးနိုင်ငံတော်အနေနဲ့ပါကျင့်ကြံလို့ဥပဒေထဲမှာထည့်ထားဗုဒ္ဓဘာသာနိုင်ငံထဲမှာကြတော့ဘူတန်နိုင်ငံနဲ့ကမ္ဘောဒီးယားနိုင်ငံနိုင်ငံပဲရှိတယ်။တေတံပဲဖြတ်ထားတာ။နောက်ပြီးတော့တေတံကဘာကြောင့်ထားတဲ့နယ်လို့ဟိုထားတဲ့နယ်ဆိုတဲ့လူတွေကပြောကြတော့ဆိုတော့တေတံထားရင်ပြစ်မှုကျူးလွန်မဲ့လူတွေကိုအဟံတားဖြစ်စေတယ်။သူတို့တားဆီးတယ်သူတို့ပြစ်မှုမကျူးလွန်အောင်ဟန့်တားတယ်အဲ့လိုသူတို့ကအကြောင်းပြတယ်argument လုပ်တယ်ဒါပေမဲ့ဒီဟာကို social scientists တွေကအချိန်ချင်းသူရိနာတွေလုပ်ပြီးနိုင်ငံတော်များသူရိနာလုပ်ပြီးတေတံရှိခြင်းအဖြစ်မှုခင်းနဲအောင်ပြစ်မှုနဲအောင်မလုပ်နိုင်ဘူးပြုပြင်ပြောင်းလဲလုပ်ပေးခြင်းအဖြစ်လူမှုရေးအခြေအနေကောင်းအောင်လုပ်ခြင်းအဖြစ်စီးပွားရေးမြင့်တင်ပေးအဖြစ်ပညာရေးကောင်းလုပ်ခြင်းအဖြစ်အဲ့လိုလုပ်ခြင်းအဖြစ်ပဲမှုခင်းတွေယော့နေသွားတယ်အဲ့ဒါလို့ပြောပါတယ်ဒီဆရာကြီးကတော့သူကဒီကနေ့ကကုဋ္ဌဒန္တာတုတ်ရယ်နောက်ပြီးတော့ဒီကနေ့ကထဲရပဲစက်ကောက်တိတိဟနာရာတုတ်ရယ်အဲ့ဒီတုတ်ထဲမှာစီးပွားရေးညံ့ရင်နောက်ပြီးတော့အစိုးရကစီးပွားရေးစီမံခန့်ခွဲတဲ့နေရာမှာ economic management မှာညံ့ရင်လူတွေအလုပ်မရှိဘူးအလုပ်မရှိတဲ့အခါမှာလူတွေကမုခင်ကျူးလွန်အလွယ်တကူကျူးလွန်တတ်တယ်ဆိုတော့တုတ်တန်တစ်ခုကုဋ္ဌဒါနတုတ်ဆိုတော့ဓမ္မစရိယတန်းတွေတင်ကြားတဲ့တုတ်တန်ပေါ့စက်ကောက်တိတိဟနာရတုတ်ဆိုတော့ဂုံထူးတန်းတွေမှာတင်ကြားတဲ့တုတ်တန်တစ်ခုပေါ့အဲ့ဒီတုတ်တန်တစ်ခုကိုသူကကိုးကားပြီးတော့ပြောပါတယ်ဒါကတော့ thought provoking အနေနဲ့ဘုမောကပြောပါတယ်နော်ဟို public life မှာpolicy မှာကရုဏာမရှိသင့်ဘူးလားမုရိဒာမရှိသင့်ဘူးလားမေတ္တာခိဝိနာမုရိဥပေက္ခာမရှိသင့်ဘူးလားပါဏာတိပါဒဝေရမဏိအတ္တနာဒါနအတ္တနာဒါနဝေရမဏိသူများအပြစ်စီဥစ္စာမယူပါဘူးဆိုတူးချင်းကဂတိတွေပေးကြတယ်သီလတွေယူကြတယ်နိုင်ငံတော်အနေနဲ့ရောအဲ့ဒါတွေအဲ့ဂတိတွေမပေးသင့်ဘူးလားဥပမာကာခွေစောင့်ရှောက်သင့်တယ်ဂတိလည်းပေးသင့်တယ်အဲ့ဒါမျိုးတွေပေါ့ဒါကတော့ debate တစ်ခုပါအာတက္ကသိုလ်များဓမ္မအောင်ဆိုတော့ဒီ debate လေးနဲ့ဒီ article ဒီကုလသမဂ္ဂအတိမတ်ပြုတဲ့ဗုဒ္ဓနေရဆွေးနွေးမှုများစွာနေပြီးတော့ဖြစ်ပေါ်လာတဲ့ဆွေးနွေးမှုတစ်ခုကနေပြီးတော့အဖုံဖုံပြောပြပါတယ်ဖုံဖုံနေနဲ့အမှားမှအဖြေမှမရှိပါဘူးတရားနဲ့ပတ်သက်ပြီးတော့အားလုံးဝိုင်းတွေးကြပြီးတော့ဝိုင်းဆွေးနွေးကြအောင်ပါပဲအားလုံးကြားမှချမ်းသာကြပါစေဒါကကုလသမဂ္ဂဒွိမှုချုပ်ဒီနေ့ဗုဒ္ဓနဲ့သုံးလွာဖေးတာပါဒါလေးဖွင့်ပြမှာနော်မိခဏပဲလို့ရလားဒီမိခဏပဲလို့ရလားဒီမိလေးအေးဟုတ်ပြီအဲ့နေအောင်ပြန်စလိုက်အောင်အစမ်းမချရသေးဘူး
Ramadan. Hello. Microphone in point, baby. You design shout high about the PR to be your ma the Megwenly Mijanaro. ဟိုဒီဗုဒ္ဓမြတ်စွာဘုရားရဲ့တရားတော်တွေအရဆိုလို့ရှိရင်ဖြင့်လူသားတွေအားလုံးငြိမ်းချမ်းရေးအတွက်ကျင့်သုံးလိုက်နာဖို့ပေါ့နော်မင်းဆိုလို့ရှိရင်လည်းမင်းကျင့်တရားဆေပါအစရှိတဲ့ဖြင့်အားလုံးထားခဲ့ပြီးသားဖြစ်ပါတယ်ဘုရားဒါတွေကိုအားလုံးလိုက်နာကြမယ်ဆိုရင်ကဘာကြီးကငြိမ်းချမ်းတရားဝပြောမှာပါဘုရားအဲ့တော့ဒီဗုဒ္ဓဘာသာကြီးအထွန်းရှေဖို့အတွက် တပည့်တော်အရန်တည်ခြင်းနေတာကတော့တပည့်တော်တို့ထေရဝါဒဗုဒ္ဓဘာသာနိုင်ငံမှာဟိုရွှေကျင်ဂိုင်းသူတမဂိုင်းညွဲ့တွင်းဂိုင်းဆိုပြီးတော့တန်ခါဂိုင်းကြီးတွေရှိနေပါတယ်ဖုရားအဲ့ဒါကိုဒီအရှင်စနကအဘိဝန္တဆရာတော်ဖုရားကြီးကလည်းပဲဒီဆက်ထတန်ခါယနာတင်တော်ဆိုလို့ရှိရင်သူရဲ့တပည့်တော်နားလေတလောက်တော့ဟိုဝါတော်ငယ်သေးတဲ့အတွက်ပါဝင်ဆွေးနွေးခွင့်မရခဲ့ဘူးလို့ထင်ပါတယ်ဖုရား ဒီဆရာတော်ဘုရားကြီးကလည်းခိုင်းကိုတခိုင်းနဲ့ဖြစ်စေခြင်းတယ်လို့ထင်ပါတယ်ဖုရားအဲ့ဒါကိုအရှင်ဖုရားဒီတပည့်တော်တို့ရဲ့အနာဂတ်သာသနာအတွက်အရှင်ဖုရားတို့ဘက်ကတက်ဆွမ်းနိုင်တဲ့မြကြိုးစားအားထုတ်ပေးဖို့တပည့်တော်မှတောင်းဆိုပါတယ်ဖုရားဖုံဖြေဖို့မလိုဘူးမလားပါဆိုအဖြေမရှိလို့ positive thinking ni pyo mae soe ma phong dong nge daw a kwe le bwa daw a soe hello gai ma tu tae sa roi de a tu tu swa ma phong mu ta lu de ne ne cha ra ho na ne le shock phin phin lai mae ho de a tu tu swa ma phong mu na pi do ဟိုတခြားကိစ္စတွေမှာလည်းပဲပူပေါင်းဆောင်မှုဆိုတဲ့ရှားပါတယ်အချင်းချင်းဆန့်ကျင်တာမရှိပေမဲ့သူ့အနေနဲ့သူကိုယ့်အနေကိုအဲ့လိုနေကြတော့ပေါ့အခုကြတော့ဒီထောင်960ဒီဘက်နောက်ပိုင်းမှာအဲဆရာတော်တွေကအဲအဲ့ဒီဘယ်ရီယာတွေကိုဖြိုချလိုက် အဝင်ထွက်ပို့ပြီးတော့များလာတယ်အဲဘူပေါင်းဆိုင်မှုပို့ပြီးတော့များလာတယ်ဒီထောင်960ရှစ်စက်တခုနှစ်လောက်ကတကယ်ဒီဟိုနေ့လုံးဒီတဏံလုံးမှာရှိတဲ့အဲအချင်းညိုလေးစားအမနာမခံရတဲ့တက်တော်ရှိဆရာတော်ကြီးတွေရဲ့ဩဝါဒကိုဩဝါဒစရိယာဆရာတော်များရဲ့မိန့်ခွန်းများဆိုပြီးတော့စုပေါင်းထောက်ထားတာရှိပါတယ်ကပ္ပာကြီးကထောက်ထားတာ အဲ့ဒီမှာဆရာတော်ကြီးတပါးကဗာမိတ်နှောင်းဆိုတော့တပည့်တော်ကိုယ်တိုင်လည်းပဲတဲ့တခြားဂိုင်းကတန်ဃာတော်တွေဆရာတော်တွေအကြောင်းကိုမသိတဲ့ခါကျတော့ကိုယ်ကလည်းပဲစိုးရိမ်နေတာတဲ့တကယ်လူချင်းတိလဲတိလိုက်ရောအကုန်လုံးတပည့်တော်တို့ကျင့်ကြံတဲ့ဟာနဲ့တပည့်တော်တို့သင်အန်လေးလာတဲ့ဟာနဲ့ဘာမှမကွာဘူးပေါ့နော်အဲ့ဒါနဲ့
တပည့်တော်ကစိတ်ထဲမှာအယံကိုဟိုအင်္ဂလိပ်လိုပြောမယ်ဆို relax ဖြစ်တယ်ပေါ့နော်ဆရာတော်ကြီးကဒီစကားမထုံးပါဘူးဒါဘုံဘောကဟိုယံတက်ကသူเจ้าသူเจ้าသားတွေပို့နားလဲအောင်ပြောစား relax ပို့ဖြစ်တာပေါ့အဲ့ဒီကနေစလာအခုဆိုနှစ်ပေါင်း40လောက်ဘုံဘောကရွှေကျင်ခိုင်းထဲမှာကြီးပြင်းလာတဲ့တန်ခါလည်းပဲသူတို့မှာစာတင်တဲ့ထဲမှာစာသွားတင်တယ်သူတို့မှာစာတင်တဲ့ထဲကကိုရင်လေးတွေရောဦးစင်းလေးတွေရောပဲသူတို့ကဟိုသူတို့ကြိုက်တဲ့ရွှေကျင်ဆိုင်တဲ့ထဲမှာသွားပြီးတော့စာတင်တယ်နောက်ပြီးတော့အစိုးရကဒီထောင်ထားတဲ့နန္ဒပရိသတ်သာနာတက္ကသိုလ်တို့ဖြည်းဖြည်းစံထေရဝါဒတက္ကသိုလ်တို့နောက်သီတကုဆရာတော်ကြီးတို့ဒီထောင်တဲ့သီတကုကပ္ပဗုဒ္ဓတက္ကသိုလ်တို့အဲ့တက္ကသိုလ်မှာလည်းခိုင်းကနမရွေးပင်းနဲ့လက်အကုန်လုံးလက်ခံတယ်ဒါတွေကတော့ဟိုမေခွန်ရှင်မေးတယ်လို့ဟိုဘာပဲသူက organic process နဲ့ဒီလိုပြောရအောင်အစိုးရကနေပြီးတော့လာပြီးတော့အာနာပါဝါနဲ့လှုပ်ထားမျိုးမဟုတ်ဘဲနဲ့သူကသူ social change နဲ့ဖြစ်ပေါ်လာတဲ့ဟိုကောင်းကွက်လေးတစ်ခုလို့ပြောရမှာပေါ့ဒါလေးကိုတော့ဟိုအားရှိအောင်ပြောပြပါဆရာတော်ဘုရားဦးစွာကာရဝပြီပါတယ်ဗျာ။ဒါပြီးတော့ဒီနေ့ဆရာတော်ဘုရားရဲ့တရားတွေကိုနားကြားလိုက်ရတဲ့အချိန်မှာ international နဲ့ပတ်သက်ပြီးတော့ဒါပြီးတော့ရခင်ကမသိခဲ့ဘူးတဲ့တရားတွေဝဟာရတွေနောက်ပြီး international ပတ်သက်တဲ့အကြောင်းမှန်သမျှကိုဒါပြီးတော့တော်တော်လေးကိုရရှိခဲ့လို့ကျေးဇူးတင်ပါပါတယ်ဗျာ။ဒါပြီးတော့confuse ဖြစ်နေတာကတော့မိကွန်းက3ခုရှိပါတယ်ဗျာဒါပေမဲ့မှန်ပါဒါပေမဲ့အချိန်ကိုလည်း management လုပ်ချင်တာ time management လုပ်ချင်တာရဲ့တခြားသူတွေကိုလည်းအလှည့်ပေးချင်တာရဲ့အတွက်ကြောင့်မို့လို့ဟိုက microphone အတန်းလုံးနေလို့တခုစဉ်ပြောနံပါတ်1ကဘာတော့မိကွန်းက3ခုရှိပါတယ်ဗျာအင်းနံပါတ်1ကမမတပြီးတော့ time management လုပ်ချင်တာရယ်တခြားသူတွေလည်းမရှင်းဘူးပါတော့ time management လုပ်ချင်တာရယ် time management yeah ဟုတ်မမပြနောက်တခြားသူတွေကိုလည်းအလှည့်ပေးချင်တာရယ်အတွက်ကြောင့်မို့လို့တပြီးတော့နှစ်ခုလောက်ကိုပဲမေးရပါမယ်တခုကကြတော့အရှင်ဘုရားပြောသလိုပါပဲပထမဆုံးကဟိုမုဒ္ဒဝါဒနဲ့ပတ်သက်တာပါသီလသိက္ခာပါဗျာမုဒ္ဒဝါဒနဲ့ပတ်သက်တာလေးပါဗျာအိုင်းစတိုင်းကငငယ်တုန်းကသူကမွေးလာတဲ့အချိန်တုန်းကသူ့ကိုကြောင်းမွေးလာပြီးတော့သူကြောင်းတက်ရမယ့်အချိန်ကျတော့သူ့မိခင်ကသူ့ကိုကြောင်းကိုပို့ပါတယ်ဗျာပို့တဲ့အခါမှာဆရာမသူ့ကိုတင်ပါတယ်စူးစမ်းပြီးတော့တင်ပါတယ်ဒါပေမဲ့ဆရာမလည်းလက်လျှော့သွားလိုက်ရတယ်လို့ဟိုတပြီးတော့ဖတ်ပို့ပါတယ်ဗျာလက်လျှော့တဲ့အခါကျတော့ဆရာမသူရဲ့အမေစီကိုပဲစာလေးတစ်စောင်ရေးပြီးတော့ပြန်ပို့ပါတယ်ဗျာဟိုသူတို့အနေနဲ့စူးစမ်းပြီးတော့မတင်နိုင်တော့ပါဘူးဒါကြောင့်မလို့အမေကိုပဲပြန်ပြီးတော့အပ်ပါတယ်လို့ပြောပါတယ်ဗျာအဲ့ဒီအချိန်မှာသူ့အမေကိုအိုင်းဆိုင်ရမေးပါတယ်ဘာစာလဲဆိုတော့မေးတဲ့အခါမှာသူ့အမေကတော့အိုင်းဆိုင်ကိုပြောတယ်ဘာမှမဟုတ်ဘူးသားလေးကညံ့အရန်ကောင်းတယ်ဒါကြောင့်မလို့ဆရာမတွေကမမေကိုပဲတင်ဖို့သားလေးကိုအဲ့လိုမျိုးမမေကိုပဲတာဝန်ပေးလိုက်တယ်ဆိုတော့ तू ကတန်တန်တလောက်သူ့သားကို train ခဲ့ပါတယ်အဲ့ဒီစာအကြောင်းကို तू လုံးဝမပြောပြပြခဲ့ပါတချိန်မှာအဲ့လိုပဲသင်ပင်းနဲ့နောက်ဆုံးမှာအိုင်းဆိုင်ကကဘာကျော်ပြီးတော့ကဘာကျော်တီထွင်သူတယောက်ဖြစ်သွားခဲ့တဲ့အချိန်မှာသူ့အမေကလည်း pass away ဖြစ်သွားဆုံးသွားပြီးရဲ့နောက်ကြတော့မှသူ့အမေတင်ထားတဲ့ဗီဒီယိုလေးထဲမှာအဲ့ဒီစာလေးတစ်စောင်ကို तू မမျှော်လင့်မနဲ့တွားပြီးတော့တိကြည့်မိလိုက်တဲ့အခါမှာသူ့ရဲ့ငယ်ဘဝကအဲ့လိုမျိုးပါလားဆိုတော့သူတိလိုက်ရပါတယ်ဗျာအဲ့ဟာမှာဒါပြောတိကျင်တာကမိဘကမုဒ္ဒဝါဒကိုတော့တုံးလိုက်ပါတယ်တုံးလိုက်ပါတယ်ဒါပေမဲ့အိုင်းစတိုင်းဘဝကတော့ဒီလိုလေးဖြစ်သွားပါတယ်အဲ့ဒီခါမှာဒီမုဒ္ဒဝါဒကသုံးသင်းပါသလားအရှင်ဘုရားရဲ့အထင်မြင်ယူဆချက်ကလေးကိုတပြောတိကျင်ပါတယ်ဗျာမုဒ္ဒဝါဒမှန်တယ်ဆိုရင်အခြေခံဥပဒေထဲမှာထည့်ရအောင်
The Einstein chao na phuma ma ti bu bu. The story le ko Thomas Edison. Mama pia. Era ro phuma wa ho phat tha le. Mama pia. Adika ro mutawara a tacho nyam ma justify phit la lo me da me. Mama pia. The tama wa sa so pi lo pyo de man ngan ne saka de. Man ngan ne so ra ka Mangane sore di making shibare deba dua doka go nyinsi. Mama pia. Arao pyora. Eri doka o nyinsi re niyama to factually manda. Era le pain pa leme. Achei manda le timing le pa leme. Now relevant chita le pa leme. Mama pia. Aku relevant chita sura ka. အမှန်တရားတခုတော့ဟုတ်တယ်ဒါမဲ့အခုပြောနေတဲ့ဟာဖြစ်နေတဲ့ဟာနဲ့ဘာမှမသက်ဘူးဆိုရင်အဲ့ပြောတဲ့ဟာကသူကသမ္မာဝါစာမဖြစ်ဘူးမှန်ပါဗျာအဲ့တော့ပါဠိစကားအနေနဲ့ဆိုရင်သူကသစ္စာဝါဒီဆိုရင် ဘုဒ္ဓဝါဒီအဲနောက်ပြီးတော့အထဝါဒီဆိုတာရှိသေးတယ်ပြောလိုက်ရင်ဒီအမှန်တရားကိုဖွင့်ပြောလိုက်တယ်ဆိုရင်အကျိုးတစ်ခုဖြစ်ထွန်းသွားမယ်နှစ်ဖက်စလုံးတည်းအကျိုးဖြစ်ထွန်းမှန်ပါဗျာအခုဟာကဆီယာမကစာရေးလိုက်တယ်အမေဆိုစာရေးလိုက်တယ်သင်ရဲ့သားကဟိုဘယ်လိုယောဂဖြစ်တယ်ဘယ်လိုဖြစ်တယ်ဒါကြောင့်သင်လို့မရဘူးပြော မေခွန်းရှင်နေတဲ့ယူဆတာတော့ဆီယာမကမှန်တယ်အမေကအဲ့ဒီတိုင်းပြောမှာပဲဒါမှန်မှန်လေးမယ်လို့ပြောတာ you have to give her you have to give the mother the benefit of doubt မှန်ပါဗျာဆီယာမကမှန်ညမမှန်မှန်ပါဗျာအများစုယူဆတာကဆီယာမကမှန်တယ်ဒီလိုပဲယူဆတာမှန်ပါဗျာတကယ်လို့ဆီယာမပြောတာမှန်မှန်ပဲနဲ့အမေကဆီယာမပြောတာအမှန်ယူပြီးတော့ပြောလိုက်ရင် The benefit of doubt. The benefit of doubt. If you don't accept that the letter and the school was absolutely right, if you don't accept that proposition, then the mekon meza rong malu. Mama pia, tapi lo confused pia ni apa? Elo soi, tapi lo ga Buddha bata ni ne wono fundamentally. จ่าจ่ารอพุทธภาษามาคอสันเอฟเฟคก็เลยရှိသေးတယ်ဆိုတော့အိုင်းစတိုင်းဟာဒီအက်ဖက်ကြောင့်မလို့ပဲသူမှာဒီအရင်ဘဝတပ်ပုရိသူပပုပ္ပေစကတာပညာတာဆက်ပါကောင်းပါလာလို့များဖြစ်နေမလားတပည့်တော်ကအဲ့လိုလဲတွေးမိပေးရတယ်ဗျအဲ့ဒါကြောင့်မလို့လဲတပည့်တော်မီးကြည့်ရပါဗျအဲ ကျေးဇူးတင်ပါပါတယ်ဗျာနောက်တစ်ခုကကြတော့တပည့်တော်တို့အခုလောလောဆယ်ဒီခေတ်ကြီးမှာအကြောင်းတွေ့နေရတာအင်းတရားအထုတ်ပုံတရားအထုတ်နည်းတွေအများကြီးရှိပါတယ်မှန်ကန်တဲ့အထုတ်ပုံအထုတ်နည်းတွေဆရာတော်ဖျားကြီးတွေအများကြီးရှိပါတယ်ရှိတဲ့ထဲမှာမှာတပည့်တော်ကတော့မဟာစီကြီးကိုအထုတ်ဖြစ်တာများပါတယ်ဒါပေမဲ့လို့လည်းမိုးကုန်ကြီးကိုလည်းလက်ခံပါတယ်ညစိမ့်အောင်ဆရာတော်ကြီးလိုပါပဲ အများစိမ့်အောင်ဆရာတော်ကြီးကိုသဘောကျတာလေအဲ့လိုမျိုးအားလုံးကိုသူ accept လုပ်နိုင်တာကိုတပည့်တော်သဘောကျပါတယ်ဒါပေမဲ့တပည့်တော်သိကျင်တာကတော့အခုလူပုဂ္ဂိုလ်ဥပမာအားဖြင့်တရက်တရားစက္ကန့်အဲ့လိုမျိုးပြရတဲ့အပေါ်မှာအရှင်ဘုရားရဲ့ခြင်းယူဆချက်ကလေးကိုသိကျင်ပါတယ်ဗျာအဖို့ယူဆချက်တော့တရက်
เตียทายเนี่ยเตียเตียสักครั้งสู่ย่อเตียเตียสักครั้งแม่มาลูกปู่กูลูกปู่กูเตียปยาเสียอะไรใช่ป่ะเปียอธิกเตียเตียสักครั้งแท้กูตะบี้รอกาลูกปู่กูเตียปยาเสียรอเสียอะไรเยเสียอะไรเยเตียปยาหมู่อปอมาอัญญ์พยาเยอเมญเลวติจินาบาเปียโหเตียทายผู้จู้ซ้าเลยสู่ยบ่เนาะเตยไม่หลุดทนายเว็บสิเพ อาเปโพติมมาเลยแม่มาคุยเสกุเปลี่ยนไปออบเซิร์ฟลูกตาเปลี่ยนไปดูจีดาลูดิโดมยามยาเฉยมาเป็นไหนหมดเดี๋ยวเฉยเป็นไหนเนี่ยส่วนมันไหนก็เอเดียนไหนพี่เราตัวตุ่มยาวตัวเล็กหมดหมดแม่มาเปียจริงจริงมาไหวเปียเฉยเปียยังกินเป็นเช่นมาสิเสียงเก่งมาสิขณะวันตาขณะวันกูเลยกูจะสั่งยาสั่งเช้าไหนมาสิเปีย จะช้าเมื่อกี้ในชีเดียวแล้วเห็นไหมพวกกูเล่นอยู่ในท้องดีบ้างน้ำมาน้ำมาน้ำมาเดี๋ยวน้ำมาน้ำมาน้ำมาเดี๋ยวนี้ล่ามันเชื่อเชื่อมาท้องดีท้องเลยท้องเลยเชื่อมาเมื่อกี้ดูคุชินิดจะมาพี่ยูเตซวาอุคายปาร์เรชาร์พี่ยูที่มีมาในงานมาชีเร่ปูด้าเด็กตัวก็เลยเดียดามก้าเด็กบ้าลงมาชีเร่ปูด้าเด็กตัวก็เลยเจโก้ยูไนท์ลูกเรามา IABU International Association of Buddhist Universities ผู้เผยเปรียบเรื่องด้วยก็ยามานั่งงานปัญญาชนยังหันออกมาจะเป็นเพื่อเด็กนี้ด้วยก็พยายามที่เราจะเปรียบเรื่องนี้เนี่ยยามสว่างคงอยู่ไปพี่เสาร์พี่ไม่จะตัวเรื่องที่มาณท้องสักตรงคุณเนี่ยก็ที่กับว่าบูดาบูดาเนี่ยแค่นามา Education and Global Citizenship ก็เสนอไปแต่เราจะไปออกจากคุกที่เจมาร์เลยพี่เราCitizenshipสุราเราในการด้าสุรา Global Citizenship ก็ว่าในการด้าพิจารณามาเสียเราพี่ไม่จะตัวเราResponsible พิจารณาเตรียมที่จะเดือดสุรีสกลงลีเนี่ยไปแต่ปีรัวพี่เราจะไปเอารู้คุกกับบาบอมาเป้าเวียนจินเทนเตย์Sustainable Environmentเราประมา กบานกบ้านในการท้าที่ยาอุ่นเนี่ยคือการเสนอไปแต่เป็นEducationand Global Citizenshipมาที่Awarenessที่ใส่ดาวเวนที่ใส่กูปรุงยาเรสเราเป็นไหนมาเลยเมื่ออยู่เป็นไหนมาเลยไอ้ด้วยเสียเราพี่เนี่ยและหนุนเจอวาระเป็นผู้เช่าท่าเต้าแม่มาเลยพี่ Not just me, so the attitude. Ngatiyaute mahobu sure. The bodha amye. Eri amye yeji. Yeji zum. Global citizenship ma ta ye. Kao ne niyama di kua jibwa tute, ku na nga jibwa tute su nebe, not just me. Ku na nga jatana chunga re su ne, not just me. Eri ha, eri ha le kua ku dhri bebu lu ade. เอ้าผมว่าอันนั้นเราสูบิโรโอ้ชูรังดูคู่อันนี้บิโรน่าเลยโอ้โลกุสติสันชิปกันผมว่าอุปมาแม่ข้อมีสูบาร์แม่ข้อมีที่แบบกงมีกงเจียมีอันนี้เส้นลาเร่เตียวผิวเส้นลาเร่นับบิโรยามาพีไทยในงานโลในงานเอเดลูรีตัว พยาธิว่าเลยยุโรปมาส่วนใหญ่ไปดูแดนยูริเวอร์ไอ้ที่แดนยูมีตัวอาชีพสมเยจีไอ้มาตัวนั่งงานบ้านยามยามสอบพยาธิว่าเลยไอ้ลูกเรียนเนี่ยมานั่งงานทนายงานอ่ะที่หาตัวทนายงานให้ไปเนี่ยเดียวให้ไปสูบิโรตัวอัตราส่วนไหนเซฟิปเช่นไรตัวมาโกลบอลซิติเซนชิพเวเนสเนนี่ดังนอตชัสมีสุดแรง แล้วพอพี่รู้พอมโนเอลูพี่จะเดินสู่โลกแต่ชาติไหนงั้นมาพี่จะพิจารณาเรื่องกูในบ้านมันมาเป็นแต่บุษบุรีเอลูยูซันเดลูยู feel falsely you feel secure a sense of false you know a false sense of security แล้วแต่แกมาลงชงแม่เนี่ยลงชงเนี่ยลูกกูอ่ะทว่าพี่รู้ยูซันลูกเบนไงงั้นมีเราเนี่ยสกุลไหนงั้นที่ไก่เบนไงงั้นยี่โมข่าวเนี่ยสกุลไหนที่ไก่ ผมว่าวิธีนี้จะเท่าที่เบนเองก็มุขของเรื่องการจะรอตัวเองก็ลาบิโรซีไว้กุญแจเอาเนี่ย
ဝေသံတရားမင်းကနေပြီးတော့ဆင်ဖြူရေးကိုပေးလိုက်တယ်ဒါစီးပွားရေးအကူအညီပေးလိုက်တာပဲအဲ့တော့ဘေးနိုင်ငံကစီးပွားပြဿနာသူ့ထိခိုက်တယ်ဒီလိုပဲဘယ်နိုင်ငံဟိုပြဿနာဖြစ်ဖြစ်အဲ့နိုင်ငံကလူတွေဟာတခြားနိုင်ငံကိုရောက်သွားမယ်ရေးကြီးရဲ့မျက်နှာရာရှာရောက်သွားမယ်ဒီပုံစံမျိုးနဲ့ဖုံးဖုံးတို့ယူရိုမှာ Brexit တွေဖြစ်တယ် America မှာလည်းဒီလိုဟိုဟိုနဲ့ protectionism တွေဖြစ်တယ်အဲ့လိုမျိုးတွေ nationalism တွေပို့ပြီးတော့နိုးချားလာတာပေါ့ဒီ nationalism ကသူကအတိုင်းအတာတစ်ခုထိကောင်းတယ်ဒါပေမဲ့သူကဟိုငါတို့ကမှငါတို့ငါတို့ပြဿနာသူများနဲ့မပတ်သက်ဘူးသူတို့ရဲ့ပြဿနာလည်းပဲငါတို့လာပြီးတော့မထိခိုက်ဘူးဆိုပြီးတော့အဲ့ဒီအမြင်မျိုးရှိရင်တော့သူကမဖြစ်ဘူးဗုဒ္ဓတရားတော်ကပြဿနာဆိုတဲ့ဒုက္ခရှိတယ်တဲ့ဒါပေမဲ့အဲ့ဒီပြဿနာသူက universal ဖြစ်တယ် universalism အဲ့ universalism ကိုအနတ္တခေါ်တာပဲဆိုတော့ဒုက္ခကိုအနတ္တဆိုတဲ့မျက်စိနဲ့ကြည့်ရမယ်အဲ့တော့အတန်းကျောင်းတွေမှာသင်ကြတဲ့အကူကဖုံးဖုံးတို့ကကလေးတွေကို socializing skill တွေသင်ပေးတယ်။တယောက်တည်းဆိုပြီးတော့မဖြစ်အောင်။အများနဲ့ interaction လုပ်တတ်အောင်။တနည်းပြောမယ်ဆိုရင်လူတယောက်ကြီးပွားကြီးလာပြီးအသက်ကြီးလာပြီဆိုရင် तू ကပြဿနာတီးထွင်းတဲ့ပုဂ္ဂိုလ်မဖြစ်ဘဲနဲ့ပြဿနာဖြေရှင်းတဲ့ပုဂ္ဂိုလ်ဖြစ်အောင် so that the persondoesn't become part of the problem but part of the solution အလိုမျိုးဖြစ်အောင်ဘုံဘုံက socializing skill တွေသင်ပေးတယ်လေအာသေဝနာစာဖာလန္နံပန္တိတာနိစသေဝနာဒါတွေကစပြီးတော့သင်ပေးတာပေါ့အကြောင်းဒီမှာလည်းပဲဟိုဟာ kindergarten နဲ့ဒီ Montessori နဲ့စပြီးတော့သင်ပေးကြတာလေစာသင်တာနောက်ပိုင်းမှာသင်တာအချင်းချင်း socializing လုပ်တတ်အောင်ဆက်ဆံတတ်အောင်အဲ့ဒါအရင်သင်တာအဲ့ဒါအရေးကြီးတယ်လို့ထင်ဟိုနောက်မှာတရားရှိတဲ့ခံကဒီပဲအေးအေးဟုတ်ပြီနောက်ဆုံးမေခွန်းတင်နေနော်မလာပါဗျာဒီလောက်ကတော့ဒီကောင်ပညာကုန်းနဲ့ပြည်စုံတော်မူတော့ဆရာဗျာဘုရားကြီးတော်ချစ်စုံဥက္ကဋ္ဌရှိခိုးတောင်းပန်ဆောင်တော်ပါသည်ဗျာဘုရားကြီးတော်ဒီယဟန်ကျင့်စဉ်နဲ့ပတ်သက်လို့ဗျာဒီ229တွယ်လို့တည်ထားပါတယ်ဗျာအဲ့ဒီမှာဘုရားကြီးတော်ဒေါလဘဝိဆင်ကာလကဒီနေရာစေခရစနေပတ်သက်ပြီးတော့ဆံမြတာဒီ260လောက်ရှိတဲ့စာအုပ်ဖတ်ခဲ့ပါတယ်ဗျာအဲ့ဒီမှာဘုရားပြောဒီ hands တန်ခိုင်နဲ့ပတ်သက်လို့ရန်တို့ရဲ့အင်္ဂါဒီနှမ်းစည်းတစည်းထက်အနက်ကိုမရောက်ပါဘူးလို့ပြောပါတယ်ဗျာပြန်ပြောပါဦးဒီချင်းဒီယဟန်တို့ရဲ့အင်္ဂါဒီယောက်ျားရဲ့အင်္ဂါဒီနှမ်းစည်းတစည်းထက်အနက်ကိုမရောက်ရပါဘူးလို့ပြောပါတယ်ဗျာဒါယနေ့ခင်မှာတော့တန်ခါတော့အချို့မှဒီ abusive language တွေ colorful language တွေအဲ့နဲ့ပတ်သက်ပြီးတော့အမုန်းစကားကိုပွားတည်သောစကားတွေကိုသုံးလာပါတယ်ဗျာဒီလိုမျိုးစကားတွေပြောတဲ့အခါမှာဘယ်လိုမျိုးအဘတ်တွေကိုတင့်စေပါသလဲဗျာနောက်တစ်ခါကဒီလိုတန်ဃာတွေမြောက်ကိုလိုက်လာတော့တရားတော်မှများသည်ဘယ်လိုမျိုးအချိုကျဉ်းစုများကိုခံစားရပါသနည်းဗျာဒီမေတ္တေမေခွန်းနေနေရတော့ဖုံဖုံထင်တာလေထားရရဟိုနိုင်တော်တန်ဃာမနိုင်ခအစင်းစင်းပေါ်တော့နိုင်ငံတော်ရဲ့မဟုတ်ပါဘူးဖြစ်နေတဲ့ထိုင်းနေဖြစ်နေရဲ့မြို့နယ်ရက်ခွဲသူ့အနေနဲ့သူရှိတယ်မဟုတ်ပါဘူးဗျာဒီhate speech တို့မုန်းစကားတို့ဘာတွေအဲ့ဒါမျိုးတွေဖုံးဖုံးနေတဲ့အထူးပြောစရာမရှိပါဘူးသူ့အနေနဲ့သူ take care တို့လုပ်ဖို့အတွက်အဖွဲ့အစည်းတွေလည်းရှိတယ်ဥပဒေတွေလည်းရှိတယ်မှန်ပါဗျာအေးဟိုထိခိုက်တယ်လို့ယူဆတဲ့ပုံစံတွေအတွက်လည်းပဲသူကသူ့မှာ complaint လုပ်ဖို့အတွက်ဥပဒေတွေလူဘက်ကဥပဒေရောဖုံးရင်ဘက်ကဥပဒေရောသူအကောင်လုံးဖွင့်ထားတယ်မှန်ပါဗျာဒီအဲ့လိုဟိုအထင်လွဲခံရတဲ့ပုဂ္ဂိုလ်အနေနဲ့သူ့ကိုယ်သူကာကွယ်ဖို့အတွက်ဒီယဟန်ဘက်ကဥပဒေရောနောက်ပြီးတော့နိုင်ရုံဘက်ကအခြေခံဥပဒေနဲ့ဥပဒေနဲ့ရောသူကဟိုဖွင့်ပေးထားတာရှိတယ်အဲ့ဒါဘုံဘုံက the rule of law ရှိတယ်ဆိုရင်တော့သူကသူ things take care themselves ပဲအလောင်းဗျာကျေးဇူးကြီးမြတ်လာပါသည်ဗျာ Hello แกนาวซงเนาะนาวซงเมกุ2นายทูเออ2 3นายทูมาเสียเลยอ่ะพยาธิพี่โหเมกุนรู้แล้วเมช่าวินอยู่อ่ะพี่โหเสียเราอ่ะอีโมชั่นเนี่ยปะทะไปแล้วฮ้อด่าดิพี่โหทีนี้ไม่ป่าวทีนี้ไม่ป่าวมามาดิพี่โหรู้สึกขันษาใจโหมูดีพี่แล้วพยาโหโหตุยไอ้อย่างเปียงเล่บုံเนี่ยโหอต้าไอ้อย่างใหญ่เปียงเล่บုံเลยโหดิพี่โหเนเน่ชิมะพี่แล้วพยา
ပါပြောတာမိခွန်းကိုလုံးနေလို့မိုက်လုံးနေလို့စိတ်ခံစားချက်အခြေအနေကမူတည်ပြဟိုတွေးအရောင်နည်းနည်းပြောင်းလာပြီးတော့ဟိုစကင်ကာလာပေါ့ဗျာတားအရောင်နည်းနည်းတံမွေချင်းဖြစ်ပုံလေးရှင်းပြပြီးတော့ဗျာအဲ့ဒီကတော့ဟော်မုန်းမဖတ်ဘူးဟော်မုန်းဖတ်ဖို့ဒါတော့ဟော်မုန်းပဲဟော်မုန်းတွေပြောင်းနေဟိုပေါ်စစ်အီမိုရှင်းဖြစ်တယ်ဆိုရင်ဘယ်ဟော်မုန်းတွေဖြစ်တယ်နိုင်တဲ့အီမိုရှင်းဖြစ်တယ်
ောက်ရဲ့ different region အဲ့ဒီဟာတွေဖြစ်တယ်ဆိုရင်ဟိုခန္ဓာကိုယ်အဓိကကျတဲ့အစိတ်ပိုင်းတွေဟိုဆိုတဲ့ crucial organs တွေအဲ့ဒါတွေကိုဘယ်လိုထိခိုက်တယ်အဲ့ဒါတွေပဲဖတ်ဘူးတယ်ဟိုသွေးအယောင်ကတော့မဖတ်ဘူးဘူးဟုတ်မတွေ့မတွေ့ဘူးသေးဟုတ်ပါကျေးဇူးတင်ပါတယ်လူသေးတော့ဥတင်ပါတယ်ကဲအားလုံးချမ်းမှချမ်းသာကြပါစေHello. Kasong Labi, Buddha Ni, Buddha Dhamma Thangka Pudho Pwaji Dwe, Ajiu Ani Aapshi, Kula Dhamma Ka Ati Mabiyu Buddha Ni, Jiang Di Kong Siya, Ami Phi Miyaku. Dauda Badanda Dhamma Thami, Ashintu Miyaka Yi Bido, Hoja Phi Jare Pire Nau Pai Ma.အလုံးသောအလူရှင်များကလူဒန်းထားသောပစ္စည်းလေးပါနဝကမ္မဘုထုံငွေတို့ကိုလူဒန်းရဲ့အစီအစဉ်လေးကိုခွင့်ပြုပေးပါရန်တပည့်တော်အနေနဲ့ရိုသေစွာလျှောက်ထားအပ်ပါသည်ဗျာကဆုံလာပြည့်ဗုဒ္ဓနေ့ဗုဒ္ဓဓမ္မသံဃာဘုသောဘွဲကြီးတွင်ရန်ကုန်တိုင်းအတွင်းမှာရှိသောမြို့နယ်အသီးသီးမှဘာသာရေးလူမှုရေးအသင်းအဖွဲ့များကပေါင်းစုပြီးတော့ဗုဒ္ဓဓမ္မသံဃာဘုသောဘွဲကြီး၌ယနေ့ဟောကြားတော်မူသောဒေါက်တာဗဒန္ဒဓမ္မသာမိအောက်စဖို့ဆရာတော်အရှင်သူမြတ်ကြီးပစ္စည်းလေးပါးနဝကမ္မဓမ္မပူဇာအဖြစ်ရိုးတော်ဆောင်အပွဲများကရည်ပြီးတော့ဓမ္မပူဇာအလှူငွေများကိုလူတန်းရန်အတွဲပုဂ္ဂဒကြီးဦးသိန်းဝင်းမှလူတန်းပေး၍ရိုးတော်ဆောင်အတွေ့အမူဥသိုးသူရမလက်ခံပေးပါရန်ပန်ကြားအပ်ပါတယ်ကျိုးတော်ဆောင်အဖွဲ့မှလူထမ်းသောလူတော်ငွေ၁၀သိန်းကျပ်စေတနာရှင်များနှင့်အလူရှင်များကလူထမ်းသောလူတော်ငွေမှာ USD ဒေါ်လာ50နှစ်ခုနှစ်သိန်း 21,600 ကျပ်ဖြစ်ပါတယ်နောက်ထပ်အလှူရှင်များပြကြတဲ့ဒေါ်နေနေပန်းမိသားစုမတ်ဒီအလှူငွေ၁၀သိန်းကျပ်လှူဒန်းပေးပါရန်နိဗ္ဗာန်နတ္တပစ္စယောဟောတုသာဓုသာဓုသာဓုနောက်ထပ်မတ်ဒီအလှူရှင်ဖြစ်တဲ့ဒေါ်နေနေပန်းမိသားစုမတ်ဒီအလှူငွေလှူဒန်းပေးပါရန်ဖိတ်ခေါ်အပ်ပါတယ်နိဗ္ဗာန်တံပစ္စယောဟောတုသာဓုသာဓုသာဓုနောက်ထပ်အလှူရှင်များဖြစ်ကြသောဒေါက်တာမြတ်မိုးဒေါ်ခင်မြင့်ကြည်မိသားစုဒေါ်လာ200နှင့်သင်္ကန်းတွေးတုံတော်တော်လူတန်းပေးပါရ
Tanja Abare. Nipanata Pisayo Hodu Tadu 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 Nata Mati Luji Miyabhide Do Nang Iiza Do Yu Yu Se Midazu Lurang Weta Tengja Lurang Bibaya Nipanata Pisayo Hodu Tadu Nata Lucien Pite Tada Josu Tada Sujo Midazu Tenga Pizzo Lutan Pibaya Nipanata Pisayo Hodu Tadu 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 Nata Lujan Miyabhijato Uttun Yerana Dodarabhi Dinlai Ta Maung Ega Suno Midazu Nawagama Udungwe Tatay Ngadong Jako Lutan Bibaya Naja Abare Nipanata Pisayo Hodu Tadu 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 Yakulu Lutan Bijado Lucien Luma Abao Turo Gondu A Siyaro Piyaji Nene Yidecha Mya Ui Mita Poje Mugu Sawyat Bibaya Yodhi Zwa Liyauta Abadi Piyah อคุณลงในสุจามนะอาชิมพยาพยาทวีโรรุตะกะตุญาธรรมยุคไหนพุทธานิอจูภิกขุลัตตมัคคะอธิมาภิกขุพุทธานิ United Nations recognize Vesak Day กาวสินภิก Ashim Paya Hoja Ato Sui Nui Ato Taya Rogu Na Jaya Yui Ta Na Kudu Ti La Kudu Huya Visa Kudu Bhavana Kudu Ikudu Kamu Asusu Rogu Dukha Katei Nyingyang Nyingchang Pyatana Kathay Nyingyang Nyingchang Ajang Taupan Pipasiyan Yitan Yui Flutancha Bhago Yi Sangyuecha Bhago Yi Ashimpaya Yenne Yeku Pyu Pyu Tamya Kutala Chao Phyadviro Rodhi Nya Bodhai Lansengu Lai Na Chayui Mimi Pyatana Turubha Pyatana Lu Loka Pyatana Nhale Aung Sangyuan Nain Chayui Apshima Shachan Yanai Pāvīnāyīndo Pārīmīśīmya Pīyāpāsītā Āśīmpāyā Yannēyakū Pīyūpīyūtamyā Kūtālāyī Apopāgākū
Yaku Bhava Shishi Bhava Prasajato Ami Apha Apho Apha Sayatama Swimyu Nyadaka Asatha Yue Tonsetabo Jinli Jagundo Vinaya Dukita Dukita Tattva Apaundu A Amya Amya Bivinga Pai Amya Yayue Kusei Napsya Chan Chan Mama Chan Chan Tata Shija Pasito Alum Chacha Tamya Amya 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 Yiro Mucha Pagono Dhatu Dhatu Alum Chacha Tamya Amya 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 Mucha Pagono Dhatu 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 Alum Chacha Tamya Amya Amya Yiro Mucha Pagono Dhatu Dhatu